ကျွန်တော်တို့အကြောင်းအရာကိုပြန်ပြီးနွေးတဲ့သဘောအနေနဲ့ကျွန်တော်အစအနေပြန်ပြောကြည့်ပြမယ်เนาะ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဟိုဟာကြံခဲ့တာကြာပြီဆိုတော့ခရစ်တော်ရဲ့ကိုယ်ခန္ဓာထဲ၌စီလုံးခြင်း Unity in the body of Christ ဒါနံပါတ်14เนาะပြန်သွားมาဖြစ်တယ်။ဆိုတော့ဒါကိုကြမ်းချက်နဲ့ကျွန်တော်မရှင်းပြရသေးလို့ဖြစ်တယ်။အသင်းတော်ဆိုတာနိုင်ငံလူမျိုးဘာသာစကားနဲ့လူထုအားလုံးတို့မှခေါ်ထားသောအသင်းသားများစွာပါဝင်တဲ့ခန္ဓာကိုယ်တစ်ခုဖြစ်တယ်။ကျွန်တော်တို့အားလုံးဟာအဲ့လိုဖြစ်တယ်ဆိုတော့ဒီကျွန်တော်တို့ local church မှာလည်းအဲ့လိုပဲခန္ဓာကိုယ်တစ်ခုလိုပဲပြီးတော့တက္ကပါလုံးကလည်းခန္ဓာကိုယ်တစ်ခုလိုပဲအဲ့တကြောင်ကျွန်တော်တို့ခွဲခြားဆက်ဆံခြင်းမရှိတင်ဘူးဒါပေမဲ့လက်တွေ့မှာတော့ရှိနိုင်တယ်နော်လက်တွေ့မှာတော့ရှိနိုင်တယ်ဒါပေမဲ့ကျွန်တော်တို့မရှိတင်ဘူးအဲ့တကြောင်ယုံကြည်သူတဦးဖြစ်ပြီဆိုရင်သူများကိုယ်လုံရင်လည်းကိုယ်ကသူများအပြန်မလုံမိဖို့ရည်ကြီးပါတယ်နော်ဟုတ်တယ်နော်သူတို့လောက်တာမလောက်တာသူတို့ရဲ့ကံတာသူတို့နဲ့ဖယားနဲ့ကံတာသူတို့ရဲ့ယုံကြည်ခြင်းကံတာဖြစ်တယ်ကျွန်တော်တို့ကတော့ကျွန်တော်ယုံကြည်ခြင်းကြောင့်ဒီအရာကိုကျွန်တော်တို့မလုံတင်ဘူးလို့ကျွန်တော်ပြောချင်တယ်အဲဒီတကြောင်ဘယ်သူမှကိုခွဲခြားမဆက်ဆံပါနဲ့ယုံကြည်သူချင်းချင်းအားလုံးကိုညီတူညီမျှဆက်ဆံပါเนาะအားလုံးကိုလေးစားပါအားလုံးကိုချစ်ပါအားလုံးကိုတန်းတူခွင့်ရပေးနိုင်အောင်ကြိုးစားပါခရစ်တော်နဲ့ကျွန်တော်တို့ဒီအတ္တသောတတဝါဖြစ်ပြီးတဲ့အတ္တသောတတဝါဖြစ်မှရတဲ့အမှုမျိုးဖြစ်တဲ့လူမျိုးရိုးရာတင်ယူမှုနဲ့နိုင်ငံသား क्वे ပြမှုများမြင့်မာနိုင်ပါခြင်းစင်းရဲချမ်းသာကြားမှဆတဲ့ क्वे ပြမှုများဒီကျွန်တို့အကြားတွင်သဘောထားမကွဲစေရဟုတ်ပြီနော်စာတတ်တဲ့လူဆိုရင်ကျွန်တော်တမျိုးဆက်ဆံတတ်တယ်ပတ်ဆံရှိတဲ့လူဆိုရင်ကျွန်တော်တမျိုးဆက်ဆံတတ်တယ်အတိုင်းဝိုင်းကြီးတဲ့လူဆိုရင်ကျွန်တော်တမျိုးဆက်ဆံတတ်တယ်အဲ့ဒီလူမျိုးဒီထက်ကတပိတော်ဖြစ်တဲ့လူတွေမလုပ်ပါနဲ့သူများလှုပ်ရင်လှုပ်တာသူတို့ကျွန်တော်တို့ကိစ္စမဟုတ်ဘူးကျွန်တော်တို့မလှုပ်ဖို့အရေးကြီးတယ်ဟုတ်တယ်နော်ကျွန်တော်တို့ဒီကိုရင်မတမ်းမှအရေးကြီးပါတယ်မလှုပ်မိပါစေနဲ့ကျွန်တော်လည်းမလှုပ်မိအောင်ကျွန်တော်အမြဲတမ်းကျွန်တော်အမြဲတမ်းတတိပေးတယ်ဒါပေမဲ့ကျွန်တော်တို့နည်းနည်းပါပါလှုပ်မိတတ်တယ်တခါလေချမ်းချမ်းသာတဲ့လူတွေကိုစကားပြောတာထက်နည်းနည်းသူများဘေးဖယ်ထားတဲ့လူကိုပို့ပြီးပြောချင်တယ်အဲ့ဒါလည်းမဟုတ်သေးဘူးနော်เนี่ยเบเฟดาร์เนี่ยสึกาပြောရမလို့ချမ်းသာတယ်လို့လည်းစကားပြောမှာ तू ချမ်းသာလို့မခေါ်ဘူးဆိုတာလည်းမဟုတ်ဘူးဒါလည်းမမှန်ဘူးအဲ့ဒါလည်းမဟုတ်ပြန်ဘူးအဲ तू ပညာတတ်လို့ငါမခေါ်ဘူးပညာမတတ်တဲ့လူပဲငါခေါ်မယ်ဒါလည်းမဟုတ်သေးဘူးเนาะအကုန်လုံးကိုကျွန်တော်တို့တန်တူဆက်ဆံရမှာဖြစ်တယ်ကျွန်တော်အဲ့ဒီပြဿနာရှိတယ်เนาะနည်းနည်းမာနကြီးတယ်လို့မြင်တယ်ဆိုစကားမပြောတော့ဘူးတာမန်လူနဲ့ပဲပေါင်းတာကျွန်တော်ကပြောတယ်เนาะဆိုတော့ကျွန်တော်ကလည်းအဲ့လူလူပဲဖြစ်တဲ့အတွက်ကြောင့်ကျွန်တော်အဲ့လူနဲ့ပဲပြောတယ်ဒါပေမဲ့တခါလေကြာရင်လူကြီးတွေလည်းပေါင်းရမယ်ကိုထက်ငယ်တဲ့လူလည်းပေါင်းရမှာဖြစ်တယ်เนาะအဲလိုမျိုးကျွန်တော်ခွဲဟိုဟာလှုပ်ထပ်ဖို့အဖြူမို့လို့စကားပို့ပြောပြအမဲမို့လို့နန်တယ်ဆိုတာမျိုးလည်းမဖြစ်သင့်ဟုတ်ပြီเนาะအဲ့ဒါလေးလည်းလိုအပ်တယ်ဒါအမေရိကရှိအမရှိတဲ့လူကပို့ပြီးသိတယ်เนาะအဖြူနဲ့အမဲတွေဘယ်လိုဆက်ဆံကြလဲဆိုတော့ကျွန်တော်သိတယ်ဟုတ်ပြီဝိညာဉ်တပါးတဲ့တာတပါးတဲ့အဖြစ်မိတ္တာရတစ်ခုတည်းတွင်တူးနဲ့တူးခိုင်မြဲဆိုတာဆက်ဆက်ပေးတော်သူခရစ်တော်၌ကျွန်တော်တို့အားလုံးတန်းတူညီတူဖြစ်ကြရာတဲ့ကျွန်တော်တို့ဝိညာဉ်တပါးတဲ့ဖြစ်တဲ့မိတ္တာရတခုတည်းမှာရှိတယ်အဲ့တကြောင့်တယောက်နဲ့တယောက်ခိုင်မြဲစွာဆက်ဆက်တယ်ခရစ်တော်ထဲမှာတန်းတူဖြစ်တယ်အဲ့ကြောင့်ဘယ်လိုက်မှုတို့မဟုတ်တီးတန့်နေရဟူ၍မရှိပဲကျွန်တော်တို့ဒီအလုတ်အကျွေးပြုတ်ရန်သူများကိုလုတ်ကျွေးပြုတ်ရန်ဖြစ်တယ်ဟိုလူကိုတမျိုးပြုတ်မယ်ဒီလူတမျိုးမဟုတ်ဘူးအကုန်လုံးကိုပြုတ်မယ်အလုတ်အကျွေးပြုတ်ခံရန်ဖြစ်တယ်ကျွန်တော်တို့လည်းသူများကကျွန်တော်တို့ကိုနေရပေးဖို့ဖြစ်တယ်ဆိုတော့တခါလေအဲ့ဒီခွင့်ရင်းမရဘူးဆိုရင်စိတ်ဆိုးတတ်ကြတယ်ဟုတ်တယ်နော်စိတ်ဆိုးတာထက်စိတ်မကောင်းဖြစ်သွားတာမျိုးလည်းရှိနိုင်တယ်ဟုတ်တယ်နော်အဲ့တကြောင့်ဘုရားကျောင်းမှာတခါလေးစိတ်မကောင်းဖြစ်ပြီးဘုရားကျောင်းမသွားချင်တဲ့လူတွေလည်းရှိနိုင်တယ်အဲ့လိုမျိုးဖြစ်မဲ့ဆိုရင်ခွင့်လွတ်လိုက်ပါဟုတ်ပြီနော်ကျွန်တော်ပြောချင်တယ်တမန်ကျမ်းစာထဲမှာရှိတဲ့ယေရှုခရစ်တော်ဤဗျာဒိတ်အဖြစ်ကျွန်တော်တို့ဒီတူညီသောယုံကြည်ခြင်းနဲ့မျှော်လင့်ခြင်းကိုဝေငှကသက်တည်ခံချက်တစ်ခုအဖြစ်လူတိုင်းရှိတို့အရောက်လမ်းကြပါပြီတဲ့နော်သခင်ယေရှုရဲ့တမန်ကျမ်းစာထဲမှာရှိတဲ့ခရစ်တော်ရဲ့ဗျာဒိတ်အဖြစ်ကျွန်တော်တို့ဟာသူညီတဲ့ယုံကြည်ခြင်းနဲ့မျှော်လင့်ခြင်းကိုတက်တည်ခံကြတယ်။သူညီတဲ့ယုံကြည်ခြင်းမျှော်လင့်ခြင်းကိုတက်တည်ခံကြတယ်။ဟုတ်ပြီ။စီလုံးချင်းသည်ကျွန်တော်တို့ကိုသူဤကလေးများသားသမီးများဖြစ်မွေးစားခဲ့သူသုံးပါးသူဘုရားသခင်၏တလုံးသောရဲ့ဖြစ်ခြင်း၌၎င်း၏အရင်းမြစ်တည်ရှိပါသည်လို့ပြောပါတယ်။ဟုတ်ပြီနော်ကျွန်တော်တို့စီလုံးရမယ်။ဟုတ်ပြီကျွန်တော်တို့ကြမ်းချက်ကိုသွားမယ်။ယောဟန်ခန်းကြီး၁၇ငယ်၂၁ထက်မှာတဲ့နော်။ဖျားခရစ်တော်ကဆုတောင်းတယ်ခရစ်တော်ရဲ့ဆုတောင်းတခါလေကျကျွန်တော်တို့ပထနာတော်ဆိုတာသိတယ်နော်ပထနာတော်အင်္ဂလိပ်လိုဘယ်လိုခေါ်လဲသိတယ်လို့ရှိလားပထနာတော်အင်္ဂလိပ်လိုဘယ်လိုခေါ်လဲအင်္ဂလိပ်လိုခေါင်းစဉ်ကိုပြောတာထဲကဟာကိုပြောတာပေါ့သိတယ်လို့ရှိလား The Lord's Prayer လို့ခေါ်တယ်နော်သခင်ရဲ့ဆုတောင်းလို့ပြောတယ်သ
တကယ်သခင်ဆူတောင်းကအဲ့ဒါမဟုတ်ဘူးတကယ်သခင်ဆူတောင်းကယောဟန်ခန်းကြီး16မှာတွေ့ရတယ်သခင်ဆူတောင်းကယောဟန်16မှာတွေ့ရတယ်သခင်ယေရှုကသူ့အတွက်တောင်းတယ်တပည့်တော်တွေအတွက်တောင်းတယ်သူတပည့်တော်တွေအပြင်ယုံကြည်သူဖြစ်လာမဲ့လူတွေအတွက်တောင်းတယ်ဆိုလိုတာသင်နဲ့ကျွန်တော်အတွက်လည်းယေရှုကအဲ့ဒီမှာဆူတောင်းခဲ့တယ်သူအဓိကဆူတောင်းတဲ့အထက်မှာအချက်တွေအများကြီးရှိတဲ့အထက်မှာတစ်ခုကအင်မတန်
ဒီတော့ဖယားသခင်သခင်ယေရှုရဲ့အလိုတော်ကဘာလဲဆိုတော့ယုံကြည်သူတွေဟာတလုံးသွားတယ်ဖြစ်ဖို့အရေးကြီးတယ်ကျွန်တော်တို့စိတ်ဝန်ကွဲဖို့မဟုတ်ဘူးသခင်ယေရှုကကျွန်တော်တို့စိတ်နဲ့တလုံးသွားတယ်ဖြစ်စေခြင်းတယ်ဆိုတော့အပေါ်ယံတလုံးသွားတယ်ဖြစ်ခြင်းကိုပြောတာမဟုတ်ဘူးဟုတ်ပြီနော်အခုကျွန်တော်ခရိယန်တွေအားလုံးဂိုင်းပေါင်းဆောင်ဆိုတာရှိတယ်မလားအဲ့ဒီဂိုင်းပေါင်းဆောင်ကတလုံးသွားတယ်မှာဖြစ်နေဦးလားဖြစ်တယ်နော်အဘယ်သူအားဖြင့်လဲခရစ်တော်မြတ်တာအားဖြင့်တလုံးသွားတယ်ဖြစ်တယ်ဒါပေမဲ့အတွင်းထဲမှာယုံကြည်ခြင်းတူတယ်လားဆိုတော့မတူဘူးမတူတဲ့အကြောင်းတကယ်တလုံးသွားတယ်ဖြစ်ခြင်းမဟုတ်ဘုရားသခင်လိုချင်တာကျွန်တော်စိတ်ဟာယုံကြည်ခြင်းမှာတော်လာကောင်းသာသနာအရာမှာတော်လာကောင်းတလုံးသွားတယ်ဖြစ်ဖို့ဖြစ်တယ်အဲ့ဒီအကြောင်းဘယ်သူပဲဖြစ်နိုင်တယ်လဲဆိုတော့ကျွန်တော်တို့အသင်းတော်သူပါပဲဖြစ်နိုင်တယ်ဟုတ်ပြီနော်အသင်းတော်သူပါပဲဖြစ်နိုင်တယ်အဲ့ဒီအကြောင်းအများသောအသင်းတော်တွေကအဖြူဆိုရင်တတ်တ်အမဲဆိုရင်တတ်တ်အာရှဆိုရင်တတ်တ်ပေါင်းလို့မရအောင်ကျွန်တော် advantage ကြတော့အဲ့လိုမျိုးမဟုတ်ဘူးတကယ်လို့ကျွန်တော်ဟာ pastor တယောက်ဖြစ်တယ်ဆိုရင်ကျွန်တော်ဟာအမဲဖျားချောင်းတွားရင်လည်းကျွန်တော်ဟာ pastor ပဲတရားတွားဟောလို့ရတယ်သူတို့ဟာဒါကျွန်တော်မှာ pastor ကတ်ရှိတယ်ဆိုရင်ကျွန်တော်ဘယ်နေရာမှာဆိုတွားပြီးတော့တရားတွားဟောလို့ရတယ်ဒါပေမဲ့တခြား denomination တခြားအသင်းတော်တွေကအဲ့လိုမရဘူးသူတို့ local နဲ့ပို့ပြီးဆိုင်တယ်ဥပမာမြန်မာဆိုရင်မြန်မာနိုင်ငံတိုင်းဝိုင်းမှာပို့ပြီးတော့သူတို့လုပ်လို့ရတယ်တခြားနေရာမှာတွားပြီးလုပ်လို့တိတ်မရဘူးဆိုတော့ကျွန်တော်ရတယ်ဟုတ်ပြီဆိုတော့ကျွန်တော်တလုံးတော့ပါတယ်ဖြစ်ဖို့ပြရလို့ရှိတယ်ကျန်းစာလာစီလုံးချင်းတဲ့အတင်းတော်ဟုတ်ပြီဝိညာဉ်တော်၌စီလုံးချင်းကျွန်တော်တန်ရှင်းသောဝိညာဉ်တော်ကျွန်တော်တို့စီလုံးစေသောပုံကိုဖြစ်တယ်เนาะဆိုတော့ကျွန်တော်အိဗက်ခန်းကြီးလေးငယ်လေးကနေ6မှာတလုံးတော့ပါတယ်ဖြစ်ခြင်းကိုအများကြီးပေါ်ပြထားတယ်အဲ့ထဲမှာသင်တို့ခေါ်တော်မူခြင်းနဲ့ဆက်ဆိုင်သောမျှော်လင့်ခြင်းတပါးထဲတို့နည်းနည်းစာလုံးသေးလားမသိဘူးเนาะနည်းနည်းကျွန်တော်ချဲ့လိုက်မယ်เนาะသေးမှာဆိုလို့ဟုတ်ပြီတင်းတို့ခေါ်တော်မူခြင်းနဲ့ဆက်ဆိုင်တော်မျောလင်းခြင်းတပါးတဲ့တို့ခေါ်သွင်းတော်မူရင်းနဲ့ညီတကူကိုတကူတဲ့ဝိညာဉ်တဲ့ဝိညာဉ်တဲ့ရှိတယ်အဲ့ဒီတကြောင်သခင်တပါးယုံကြည်ခြင်းတပါးဗတ္တိဇံတပါးခတ်သိမ်းတော့ငါတို့အပါဖြစ်တော့ဘုရားသခင်တဆူတဲ့ရှိတော်မူတယ်အဲ့ဒီကြောင့်ကျွန်တော်တို့တလုံးတော်ပါတယ်ဖြစ်ဖို့ဖြစ်တယ်ကျွန်တော်တို့မခွဲခြားရဘူးမာတဘောတလုံးတော်ပါတယ်ဖြစ်နေရမယ်ဆိုတဲ့ချက်ကိုဝိညာဉ်တော်တဝိညာဉ်တဲ့ရှိတဲ့တကြောင်ဝိညာဉ်တော်၌စီလုံးခြင်းရှိရမှာဖြစ်တယ်ဟုတ်ပြီတကောခိုင်စနေငယ်၄ကနေ6မှာစုကျေစုအထွေးထွေးအထူးအထွေးထွေးအကြောင်းဖော်ပြထားတယ်ဆိုလိုတာကကျွန်တော်တို့အခုအထဲမှာကျွန်တော်တို့ဒီထဲမှာအကုန်လုံးကတပိတော်ဖြစ်တင်တန်းတက်နေတော့လဲကျွန်တော်တို့စုကျေစုတွေမတူဘူးเนาะကျွန်တော်တို့ဒေးဗစ်တို့ကိုကိုစောတို့က music တားကောင်းတယ်ဟုတ်တယ်เนาะဆိုတော့ကျွန်တော်တို့ထပ်မတခြားပါရင်ရှိသေးလဲเนาะကျွန်တော်ဖယားသခင်ပေးထားတဲ့စုကျေစုတွေတယောက်နဲ့တယောက်မတူဘူးเนาะတချို့တွေကဆိုတတ်မယ်တချို့တွေကပြောကောင်းမယ်တချို့ကတမျိုးတမျိုးစီတော်လိမ့်မယ်ဆိုတော့ကိုယ်မှာရှိတဲ့စုကျေစုအတိအတိရှိတယ်ဒါပေမဲ့လည်းစုကျေစုအတိအတိရှိတော်လဲပေးတော်သူကဘယ်သူလဲဝိညာဉ်တပါးတည်းရှိတယ်အဲ့ဒါကြောင့်ကျွန်တော်တို့ဟာအတူတကွလှုပ်ဆောင်ဖို့ဖြစ်တယ်เนาะဒါပေမဲ့ကိုကြီးရထားတဲ့စုကျေစုကြတော့မကြိုက်ဘူးသူများရထားတဲ့စုကျေစုကြကြိုက်နေတဲ့လူတွေရှိတတ်တယ်ဖြစ်လာလို့မျိုးနော်ခိုးလူလူမျိုးစကားပြောကောင်းချင်တာဟိုလူမျိုးလူမျိုးတချင်းဆိုချင်တာကိုမှရှိတဲ့ဟာကြတော့သူ့မှာမရှိဘူးဒါပေမဲ့ကိုအတိတယ်ဒါပေမဲ့သူ့လူမျိုးပဲဖြစ်ချင်တယ်နော်ကျွန်တော်တခါလေအဲ့လိုမျိုးဖြစ်တတ်တယ်တကယ်တော့ကျွန်တော်တို့ရောက်ရဲ့ဖို့လိုအပ်တယ်ကျွန်တော်တို့ရထားတဲ့ဟာကိုပွားမယ်ဆိုရင်ဘုရားသခင်ကကျွန်တော်တို့ဆက်လက်ပြီးတော့အများကြီးပို့ပေးနိုင်တယ်အဲ့ဒါကြောင့်ကျွန်တော်တို့ကိုရထားတဲ့စုကျေစုကိုအထင်မသေးမိပါစေနဲ့ဩသူ့ကြတော့နော်အခွက်၅ခွက်ပေးတယ်သူကကြတော့ခွက်၂ခွက်ပေးတယ်ငါတော့တစ်ခွက်တည်းမြေထဲမှာမြုပ်လိုက်မယ်ဆိုတာနဲ့တူတူပဲဖြစ်သွားမယ်ဟုတ်ပြီနော်အဲ့ဒီပြဿနာနော်အခွက်နည်းတဲ့လူကတကယ်တော့ပို့ပြီးညှုတ်နှံထားတာတွေ့ရတယ်ဝါနေစရာနော်တစ်ခွက်တည်းပဲပိုင်ထားတဲ့နော်တစ်ခွက်တည်းပဲပိုင်ဆိုင်ထားတဲ့လူကမြေထဲမြုပ်ပလိုက်တယ်ဆိုတော့ကျွန်တော်တို့တစ်ခါလေအစုကျေစုနည်းတယ်ငါဟာကတော့ဘာမှသုံးလုံးမရပါဘူးဆိုပြီးတော့မြေထဲမြုပ်တတ်တယ်မမြုပ်ပါနဲ့အချင်းလည်းမသေးပါနဲ့ဖျားပေးတဲ့ဟာအချင်းသေးစရာတကူမှမရှိဘူးထတ်ဆင့်တိုးထားသောစီလုံးချင်းနော်စိတ်ပိုင်းနဲ့တရားစီရင်ပိုင်းဒီမှာတရားစီရင်ပိုင်းလို့ကျွန်တော်ရေးပြင်မယ်လေခေါင်းစင်မှာရေးထားတော်လေမြန်မာမှာမထင်ရှားဘူးကျွန်တော်အင်္ဂလိပ်လိုလည်းရေးထားပါတယ်တစ်ကောခိုင်းတစ်ငယ်30ထဲမှာတင်းတို့ကိုတင်းတို့ညကိုတို့တင်းတို့ရှိသမျှဒီစကားတဏီတညွတ်ထက်ဖြစ်ရအချင်းချင်းမကွဲပြစကားတော်မှတဏီတညွတ်ထက်ဖြစ်ရမယ်လို့ပြောထားတယ်နော်
စကားတောင်မှတယောက်တစ်မျိုးမပြောရအောင်တနည်းကျတော့ဖြစ်ရမယ်စိတ်တတဘောတတန်စိတ်တဘောတတန်တမတ်တဲ့ရှိရရှိဒီနဲ့အညီအာနော်မိုက်တယ်နော်စကားလုံးကတော့စိတ်တဘောတတန်တမတ်တဲ့တသွေးတတန်တမိတ်ဆိုတာကြားဘူးလားကျွန်တော်တို့မြန်မာနိုင်ငံရဲ့အလံတစ်ကတသွေးတတန်တမိတ်နဲ့ကြောက်စရာအဲ့လိုမျိုးပဲဒီမှာစိတ်တဘောတတန်တမတ်တဲ့ရှိတယ်နဲ့စေဆတ်ဆုံးလင်ကြမြင်ကြောင်းငါတို့သခင်ယေရှုခရစ်နာမတော်ကိုမြည်ပြီးတင်တို့ကိုငါနိုးစော်တောင်းပါဒီမှာအင်္ဂလိပ်လိုနည်းနည်းကြည့်အောင်နော်ဆိုတော့အနောက်ပိုင်းမှာရှိမှာဆို but that you be perfectly joined together in the same mind and in the same judgment ခုန same mind ဆိုတဲ့စကားလုံးတော့မြန်မာမှာပါလာတယ်စိတ်တဘောတတန်တတမတဲ့ဆိုတဲ့ same mind ဆိုတဲ့စကားလုံးပါလာတယ်ဒါပေမဲ့ and in the same judgment တရားစီရင်မှုမှာတစ်မျိုးတည်းဖြစ်ရမယ်နော်ဆိုတော့ကျွန်တော်တို့စိတ်တဘောတစ်ခုတည်းဖြစ်ပြီးတရားစီရင်ရမှာတစ်ခုတည်းဖြစ်ဖို့ဆိုတာကနော်မျက်နာလိုက်တဲ့လူမရှိအောင်ဟုတ်တယ်နော်အတင်းတော်မှာမျက်နာလိုက်တဲ့လူရှိတယ်ကျွန်တော်စကားရှိပါတယ်ဘာလဲလူမုံတော့ဟာဘာလဲလူခင်တော့မူပြင်းတယ်လူမုံတော့မူပြောင်းတယ်ဟုတ်မဟုတ်လားဟာမူတုံးတယ်ဟုတ်တယ်နော်လူမုံရင်တော့မူတုံးတယ်လူခင်ရင်မူပြင်းတယ်တဲ့မြန်မာစကားလုံးကတာကာယံလေးရညီအောင်လုပ်ထားတယ်เนาะเนาะလူเนาะလူခင်တယ်ဆိုရင်တော့မူကိုပြင်းတယ်ဒါပေမဲ့လူကိုမုန်းတယ်ဆိုရင်တော့မူကိုတုံးတယ်တဲ့เนาะမူတွေရှိတယ်ကျွန်တော်တို့မှာဟုတ်တယ်เนาะဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲ judgment က the same judgment ဖြစ်ရမယ်ဟုတ်ပြီเนาะဟိုလူကိုကြတော့ဒီအမှုကိုကျူးလွန်တယ်ဒါပေမဲ့သူ့ကိုကြတော့ဒီလောက်ပဲပြစ်ဒဏ်ပေးတယ်ဟိုလူကြတော့ဒီအမှုတောင်မဟုတ်ဒီမှုထက်တောင်နည်းနည်းပေါ်သေးဒါပေမဲ့သူ့ကိုပြစ်တာအကြီးကြီးပေးတယ်မရှိဘူးလားမဖြေနဲ့တော့မဖြေနဲ့တော့တည်တယ်နှစ်ကောခိုင်း73ငယ်71ကျွင်းသေးသောစကားဟုမူကားညီကိုတို့တင်တို့နာမင်္ဂလာရှိပါစေသောဆုံးလင်းခြင်းတက်တာဝမ်းမြောက်ခြင်းရှိကြလောစိတ်တညီတညွတ်ချက်ဖြစ်၍ခုနက same mind ဆိုတာနဲ့တူတူပဲဖြစ်တယ်ဒါပေမဲ့ဒီမှာ same judgment ဆိုတာမပါလာတော့ကျွန်တော်အင်္ဂလိပ်လိုမရေးပြတော့ဒါပေမဲ့ကျွန်တော်နံပါတ်အနေနဲ့တတ်ထားတာတော့တိကောခိုင်းတင်ငယ်30ကိုပဲတပ်ပေးထားတယ်။ဘာကြောင့်လဲဆိုတော့နံပါတ်တွေတအားများမှာဆိုလို့ကျွန်တော် short နိုင်တာလောက် short အောင်လုပ်ထားတယ်။ဒါပေမဲ့ဘယ်ကျမ်းထဲထဲမှာဘာတွေပါနေသေးတယ်လဲဆိုတော့တိရအောင်လို့ကျမ်းချက်တွေတချို့ကျွန်တော်ထည့်ထားပေးတယ်။တင့်အနေနဲ့အဲ့ဒီကျမ်းချက်တွေကိုဖတ်ပြီးတော့ဒီဟာလဲထည့်တင်တယ်လို့တင်ချင်တယ်ဆိုရင်နံပါတ်ကိုတိုးပေးလိုက်ပါရတယ်။ကိစ္စမရှိဘူး။ဒီနံပါတ်တွေကပုံတည်ကြီးတော့မဟုတ်ဘူး။နောက်ထပ်နံပါတ်လေးတွေထပ်ထည့်ချင်သေးတယ်ဆိုရင်လည်းကျွန်တော်ထည့်တဲ့ဟာအပြင်တင်တည်ထားတဲ့ကျမ်းချက်တွေရှိနေသေးတယ်ဆိုတော့ထပ်လည်းထည့်လို့ရတယ်နော်အဲ့ဒါဘာဖြစ်လို့ဆိုကိုကသူမြောက်ပြန်တင်ပေးတဲ့အခါမှာကျွန်တော်ဒီညားလေးမှာဒါလေးထည့်ချင်တယ်ဆိုရင်ထည့်လို့ရတယ်နော်အဲ့ဒါလေးဒါပေမဲ့စီလျော်စီလျော်လားမစီလျော်ဘူးလားတော့အဲ့ဒါတော့ဆင်ချင်ပေါ့နော်အဲ့ဒါတော့ကျွန်တော်ဘက်ကလည်းတီးဖို့တော့တယ်ဟုတ်ပြီနောက်ထပ်တစ်ခုဆက်သွားမယ်ကွဲပြားမှု၌စီလုံးခြင်းဟုတ်ပြီတိကောခိုင်းစနေငယ်ဆက်တစ်ထဲမှာမိမသည်ယောက်ျားကြောင့်ဖြစ်တကယ်လို့ယောက်ျားဒီလည်းမိမအဖြစ်ဖြစ်ဆိုတော့ယောက်ျားမိမကဒီညမှာအတူတူလို့ပေါ်ပြထားတယ်เนาะတယောက်နဲ့တယောက်ကိုင်းကျွန်းမိကျွန်းကမျက်မိတဟဲပြုတ်နေတဲ့အကြောင်းအဲအကြောင်းအလုံးစုံလုံးနိုင်လဲဘုရားသခင်ကြောင့်ဖြစ်တယ်ဆိုတော့အရာအားလုံးကဘုရားသခင်ကြောင့်ဖြစ်တာဖြစ်တယ်ယောက်ျားမိန်းမရှိတော်လဲပဲဖယားဖန်ဆင်းထားတာဖြစ်တယ်အဲဒီအကြောင်းကျွန်တော်တို့ဒီလိန်မတူမှုလိန်ကွဲပြားမှုမှာစီလုံးချင်းရှိလို့ရတဲ့အရာဖြစ်တယ်ဟုတ်ပြီเนาะအဲ့ဒါလေးမှတ်ထားစေချင်တယ်လိန်မတူတော်လဲပဲကျွန်တော်တို့စီလုံးလို့ရတယ်ခဏလေးเนาะကျွန်တော်ဖုန်းကတကွိုင်းကွိုင်းလာနေလို့ကျွန်တော်ပိတ်လိုက်အောင်မယ်အတန်တူအောင်လို့လည်းသူအတန်ကျဲနေလို့ဟုတ်ပြီယုံကြည်ခြင်း၌စီလုံးခြင်းဗျာဒိတ်14ဆနစ်ထဲမှာဘုရားသခင်ပြည့်ညတ်တော်တို့ကို၎င်းယုံကြည်ယေရှုယုံကြည်ခြင်းကို၎င်းဆောင်းလျှောက်သောတန်ရှင်သူတို့ဤရန်၌တည်ခံစရာအကြောင်းရှိတယ်ဘုရားသခင်နောက်ဆုံးသောအသင်းတော်မှာသူတို့ရဲ့ယုံကြည်ခြင်းတွေကသွားတူနေတာတွေ့ရတယ်ဘုရားသခင်ရဲ့ပြည့်ညတ်ကိုလည်းယုံကြည်တယ်ယေရှုရဲ့ယုံကြည်ခြင်းကိုလည်းဆောင်းလျှောက်တယ်ဒီလိုလူတွေကိုယုံကြည်ခြင်းမှာစီလုံးတယ်ဒီတော့ခုနကကျွန်တော်ပြောတဲ့အတိုင်းပဲလူတွေကစီလုံးမှုကိုဦးစားပေးခြင်းတဲ့အကြောင်းကိုယုံချင်တာကိုယုံဒါပေမဲ့ယေရှုမှာတလုံးတဝတည်းဖြစ်ဖို့ဆိုတော့ဆောင်ပုံနဲ့လာကြတာဖြစ်တယ်ဘယ်လောက်ထိအခြေအနေဆိုလဲဆိုတော့နော်ပုပ်ယဟန်မင်းဆိုရင်ဗုဒ္ဓလည်းလာဗုဒ္ဓလည်းအဓိကတွင်တင်တာချစ်ချင်းမြတ်တာပဲတွင်တင်တာလာခဲ့မိုဆေလင်လည်းလာခဲ့နင်တို့လည်းချစ်ချင်းမြတ်တာပဲလို့ချင်တာငါတို့ခရစ်ယာန်လည်းချစ်ချင်းမြတ်တာပဲဆိုတော့ကြည့်လိုက်ရင်တော့စီလုံးညီညွတ်မှုပါပဲဒါပေမဲ့ယုံကြည်ခြင်းမှာမတူဘူးမတူတဲ့အတွက်ကြောင့်အဲ့ဒီယုံကြည်ခြင်းစီလုံးခြင်းမရှိတဲ့ဟာကိုကျွန်တော်တို့ကလက်မခံဟုတ်ပြီနော်ဒီတော့ကျွန်တော်တို့ကယုံကြည်ခြင်းနဲ့တူရမယ်စီလဲစီလုံးရမှာဖြစ်တယ်အဲ့ဒါအမတမအရေးကြီးတယ်နော်ဒါအမတမကျွန်တော်မှထားဖို့တခါလေးကျစဉ်းစားလိုက်ဟာခရစ်ယာန်အတူတူပဲဗာအတူတူပဲယေရှုယုံတာအတူတူပဲထားလိုက်စီလုံးဖို့အရေးကြီးတယ်စီလုံးဖို့ပိုအရေးကြီးသလား
Yongji haga manga tamadaya pipu pu yiji la so naku salon yiji de ha bi no naku salon yiji de be to ku ma ma ngai u a de chang si long da le yiji de tamadaya pipu le yiji de tamadaya lwet pip pi lo si long mu yu ma la so na da ma hou de u dilo be tamadaya yu pi si long mu phyaw phyat ma la so da le ma phit nai ha bi no a de chang naku salon go chana ro be taung pa nya taung pa ni ne sin sa pu lo wa de အတင်းတော်ရဲ့စီလုံးချင်းနေမိမြရေးပါတဲ့နေစီလုံးချင်းကအတင်းတော်ရဲ့ကျိုးပန်းမှုများတွေထိရောက်စေထိရောက်စေဤတဲ့အတင်းတော်ရဲ့ကျိုးပန်းမှုတွေမှာစီလုံးချင်းကထိရောက်စေတာဒါတော့စီလုံးညီညာအောင်ကြောင်းဖြာပေါ့ဗျာနော်စီလုံးချင်းကခွန်အားဖြစ်တယ်ယောဟန်ခါကြီး 7:3 ကမတင်တို့ဒီအချင်းချင်းချစ်ကြလေလူပေါင်းတို့တွေထိုမေတ္တာကိုထောက်ပြီးတော့ငါတပည့်ဖြစ်တယ်ကိုတည်ကြလိမ့်မယ်ကျွန်တော်တို့အတင်းတော်ပွားများတင်တယ်လောက်မှာပွားများတဲ့အကြောင်းရင်းကအတင်းတော်အထက်မှာရှိတဲ့လူတွေတယောက်နဲ့တယောက်မချစ်ကြ အဲ့ဒီပြဿနာတအားကြီးကျယ်တယ်နော်ဆိုတော့ကျွန်တော်ဖျားကြောင်းထဲမှာတယောက်နဲ့တယောက်ချစ်ဖို့ဘယ်လိုလုပ်ရမလဲတိလားအကျံပေးလို့ရမလားတယောက်လောက်ကျွန်တော်အကျံပေးလို့ရမလားတယောက်နဲ့ယောက်လောက်ဘာဖြစ်လဲဘယ်သူပြောလိုက်တာလဲဒီမှာအဆုံးလို့ရမှာအကုန်လုံးပြုံးပြပြုံးပြရမယ် Bisa ya me. Okay, bisa ya me. Kuna siapa awak ni? Emi awak. Tua piala le. Oh, ah, okay. Aneh so. Oh, okay, okay. Apa nak lu je? Kudu mian rumah piung piala. Aneh so nak hold. Nampi ajaun lain. Mian nak mungtung tung ni la jaram ni ada. အဲ့အိမ်မှာမကျင်းတဲ့ဟာတွေဖះเจ้ามาလာပြီးတော့မျက်နာလာပြတာငါမျက်နာငါအိမ်မှာဆင်မပြေလာဘူးเนาะဆိုပြီးဟာပြီဒါပေမဲ့တကယ်တမ်းအဆင်မပြေတဲ့လူတွေရှိမှာပဲဟုတ်တယ်မလားဖះเจ้าလာတဲ့အချိန်မှာဝင်လေးပြီးတော့လာတဲ့လူတွေရှိမှာပဲအဲ့ဒါကြောင့်ကျွန်တော်တို့တစ်ချက်ပြုံးလိုက်ခြင်းအပြင်သူတို့ကိုလည်းစိတ်သက်သာရရတယ်လीသူတို့မပြုံးတော့ကိုယ်လည်းပြန်မပြုံးပြတော့เนาะနောက်ဆုံးကျတော့စကားမပြ
เนาะရှေ့မှာကျတော့ပြုံးပြီးတော့နောက်မှာကျတော့အတင်းတုပ်အဲ့ဒါလည်းမကောင်းဒီတော့အတင်းတော်မှာမေတ္တာရှိဖို့ဘယ်သူနဲ့စရမလဲဆိုတော့ကျွန်တော်နဲ့ကျွန်တော်တို့အခုတည်တဲ့လူနဲ့စရမှာဟုတ်ပြီเนาะတည်တဲ့လူနဲ့စရမှာဖြစ်တယ်ပြီးတော့ကျွန်တော်တခါလေးကြာရင်ဖះเจ้าလာရင်ဒီတယောက်ကိုနောက်တစ်ပတ်မှာဒီတယောက်လည်းစကားပြောနောက်တစ်ပတ်ဆိုလည်းနောက်ဒီတယောက်ပဲစကားပြောတာမျိုးကျွန်တော်တို့နဲ့နည်းနည်းတတ်တဲ့လူနဲ့ပဲစကားပြောတာများတယ်လေပြောချင်တာလည်းတအားများတာကိုတစ်ပတ်လောက်တင်းထားတဲ့ဟာတွေဆိုတော့ဖះเจ้าရောက်ရင်သူနဲ့ပဲပြောဖြစ်ကြတယ်နောက်လူတစ်ဆိုတာမရှိဘူးအဲဒါကြောင့်ဖះเจ้าမှာလူတစ်ရောက်လာပြီဆိုရင်ဘယ်သူမှစကားပြောမယ့်လူမရှိဘူးအဲဒါကြောင့်တင်းကိုယ်တိုင်းတင်းကိုယ်တင်းပေးစားထားဖះเจ้าလာရင်ငါပဲဒီနေ့ဘယ်သူပဲလူတစ်လာလဲအဘေတယောက်ငါစကားပြောရမလဲသူတို့ကိုစကားပြောပါပြီးရင်ကိုလူတွေကိုကြတော့စကားပြောစရာအရေးကြီးတာရှင်တခွန်းတခွန်းပြောပါဘာဖြစ်လို့လဲဆိုတော့ကိုလူတွေကို9မိနစ်အပြင်စကားမပြောနဲ့အလူချင်းချင်းကိုဆိုတော့ဖះเจ้าဆင်းရင်တခါတည်းပြန်သွားတတ်ကြတယ်ဟုတ်တယ်မလားဆိုတော့အဲ့မှာတခါတည်းကြည်နေပါလူစိမ့်ရှိလားမျက်နှာစိမ့်ရှိလားနံပါတ်1မျက်နှာစိမ့်ကိုဦးစားပေးပါနံပါတ်2เนาะပုံမှန်ဖះเจ้าလာတဲ့လူမဟုတ်ဘူးဒါပေမဲ့တခါတလေမှရောက်လာတဲ့လူတွေကိုဦးစားပေးပါနံပါတ်3ပုံမှန်စကားပြောတဲ့လူကိုနောက်ဆုံးမှထားပြီးတော့စကားပြောပါသူတို့ကြတော့ကျွန်တော်တို့အနေနဲ့အမြဲတမ်းခင်တာမပြတ်ဘူးလीเนาะဟုတ်ပြီအဲ့ဒါကြောင့်ကျွန်တော်တို့တယောက်နဲ့တယောက်ချစ်ချစ်ခင်ခင်နေကြမယ်ဆိုရင်လူတွေကအယံတပဲ့တော်ဖြစ်ကျင်ကြမယ်ဒီနေ့တပဲ့တော်ဖြစ်တင်တန်းဒီနေ့ဇွဲရှိရှိနဲ့ဒီနေ့ထိတက်တယ်အခုဆိုရင်ခုနှစ်လအပိုင်းရှိနေပြီကျွန်တော်တို့ဒီဖွဲ့ကိုတော့ဆုပေးရတော့မှာဒါเนาะတော်တော်လေးကောင်းတဲ့ဇွဲဆုတစ်ခုခုတော့ပေးရမယ်။တာမန်ပေးရတဲ့ဆုအပြင်တခြားဆုတစ်ခုပေးရမယ်။စီလုံးချင်းနေဘုရားသခင်နိုင်ငံတော်ကြီးစစ်မှန်မှုကိုပေါ်ပြပေးသည်။နိုင်ငံတော်အကြောင်းကိုပြောတဲ့အခါမှာနိုင်ငံတော်ရဲ့စစ်မှန်ခြင်းကိုဘုရားသခင်နိုင်ငံတော်ရဲ့စစ်မှန်ခြင်းကိုဘာနဲ့ပြလဲဆိုတော့စီလုံးရှိခြင်းကပြတာဖြစ်တယ်တဲ့။133ခုမြောက်သောစာလံပိုက်ငယ်တင်မှာညီကိုတို့ဒီသဘောတူလဲပေါင်းဖော်ကြသည့်အရာမှာအလွန်ကောင်းပေ၏တဲ့။အလွန်တင့်တယ်လျောက်ပတ်ပေ၏တဲ့။ကျွန်တော်တို့စီလုံးနဲ့တစ်ခုခုလုပ်ပြီဆိုရင်လူတွေကအားကြတယ်။ဟုတ်တယ်နော်။ကောင်းဆောင်မှုတစ်ခုခုရှိပြီးတော့လေတယောက်နဲ့တယောက်မတဲကြဘူးဟိုပြောဒီပြောဆိုရင်မပြောတော့ဘူးမလားကိုကိုတိုင်းနော်အစီအစဉ်တစ်ခုခုသွားဘူးလားနော်ကောင်းဆောင်တွေတယောက်နဲ့တယောက်ညင်းခုန်နေကြရင်မပြောတော့ဘူးပွဲတွေလည်းဆိုရင်ရှိတယ်ဘယ်တော့ပဲပွဲစားစရာတွေများများကောင်းဆောင်တွေတယောက်နဲ့တယောက်ညင်းခုန်နေကြပြီဆိုမပြောတော့ရဲ့ဒီနေရာမှာနေရတာဒါပေမဲ့လေဘယ်တော့ပဲဟို
弄ချာနေပါစေတယောက်နဲ့တယောက်ချစ်ချစ်ခင်ခင်နဲ့ဟာအချို့မှန်တက်ပြောနေပြီးတော့ပျော်ပျော်နေကြတယ်စီစီလုံးလုံးရှိနေကြတယ်ဆိုတော့အဲ့မှာနေရတာပျော်တယ်အဲ့ဒါကြောင့်ကျွန်တော်တို့ကဆံပြဖြစ်နေရမယ်နော်စီလုံးချင်းကတင်းတော်ရဲ့အင်အားကိုပြတာတယ်တဲ့တစ်ကော sorry ကျွန်တော်ပဲရောက်သွားလိမ့်မယ်ဟာတစ်ကော kain တုံးအငယ်ကိုငါတို့ဒီဘုရားသခင်ထံ၌အလုံးလုံးသောသူချင်းဖြစ်ကြတယ်ကျွန်တော်တို့အားလုံးဟာဘုရားသခင်ရဲ့အမှုဆောင်တွေဖြစ်တယ်တင်တို့ဒီဘုရားသခင်ဥယျာဉ်တော်ဖြစ်ကြတယ်တင်တို့ဘုရားသခင်ဘုရားသခင်ဤเจ้าတော်တိုက်လည်းဖြစ်ကြတယ်ကျွန်တော်တို့ကဘုရားเจ้าလည်းဖြစ်တယ်တဲ့ကျွန်တော်တို့အားလုံးကတည်ဆောက်ရမှာအချင်းချင်းလှုပ်ဆောင်ရမှာဖြစ်တယ်လို့ပြောချင်တာဖြစ်တယ်စီလုံးချင်းရဲ့ရလတ်စီလုံးမှုရဲ့မူလအမြစ်ကဘာလဲဆိုတော့ခမည်းတော်ရဲ့ဘုန်းတော်ကိုထိမ့်သိမ်းခြင်းဖြစ်တယ်ယောဟန်ခရီးဆက်ခွန်ယောဟန်ခရီးဆက်ခွန်ကဘာအကြောင်းလို့ကျွန်တော်ပြောရလဲခုနကတည်လို့ပါလဲစီလုံးချင်းမှုခရစ်တော်ရဲ့ဆူတောင်းခြင်းဖြစ်တယ်เนาะယောဟန်ခန်းကြီးဆက်ခွန်ယခုမှစရကျွန်တော်တို့လောကနိုင်မရှိပါဤသူကဤလောကနိုင်ရှိကြလိမ့်မည်ကျွန်ုပ်ဒီကိုတော်ထာနှုတ်သွားရပါမည်တန်ရှင်းတော်မူသောအဘအကိုတော်နဲ့ကျွန်ုပ်တို့ကျွန်ုပ်ဒီတလုံးသောဝါဒဖြစ်တကယ်တော့ကျွန်ုပ်အားပေးတော်မူသောဤသူတို့ဒီဖြစ်ရပါမည်အကြောင်းသူတို့ကိုကိုတော်၏နာမ၌တည်စေတော်မူပါတဲ့ကဲဒီခမည်းတော်ရဲ့ဘုံထိန်ထိန်ဖို့အတွက်တင်းနဲ့ကျွန်ုပ်ကယေရှုနဲ့သူ့ရဲ့ခမည်းတော်တလုံးသောဝါဒဖြစ်တယ်လို့ပဲတင်နဲ့ကျွန်တော်လည်းတလုံးသောဝါဒစိတ်သူကိုယ်သူဖြစ်ရမယ်လို့ပြောတယ်။နော်ခရစ်တော်ရဲ့ဥပမာကမနဲ့ရှိုင်းလွန်းဘူးလားစဉ်းစားဘူးလားခမည်းတော်နဲ့တားတော်ရဲ့စီးလုံးညီညွတ်မှုတလုံးသောဝါဒဖြစ်ခြင်းကလူတွေကဘလောက်ထိသူတို့တလုံးသောဝါဒဖြစ်တယ်လဲဆိုတော့လူတွေတချို့ဆိုရင်ခမည်းတော်ဆိုတော့တိတတ်မရှိဘူးတားတော်နဲ့ခမည်းတော်အတူတူပဲလို့တောင်မှအဲ့လောက်ထိထင်တာအဲ့ဒါကြောင့်သူတို့ရဲ့စီးလုံးမှုကျွန်တော်တွေ့ရတယ်။နှစ်ယောက်လောက်တောင်မှမြင်နိုင်တဲ့တင်းတော်တွေတချို့ရှိတယ်နော်သုံးပါးသစိုးလက်မခံခမီးတော်လဲတားတော်ပဲတားတော်လဲခမီးတော်ပဲလို့ယုံတဲ့လူတွေအများကြီးရှိတယ်ဆိုလိုတာကတော့သူတို့ရဲ့တလုံးသွားတဲ့ဖြစ်ချင်းကိုစံစာထဲမှာကျွန်တော်အလောက်တောင်မှတွေ့ရတာဖြစ်တယ်အဲ့ဒီအတွက်ကြောင့်တင်းနဲ့ကျွန်တော်လဲထိုနည်း၎င်းပဲလူတွေတွေ့တယ်ဆိုရင်ဖရာဘုံတော်ထင်ရှားမှာဖြစ်တယ်အဲ့ဒါလဲဖရာခမီးတော်ရဲ့ဘုံကိုထိမ့်သိမ်းခြင်းဖြစ်တယ်ဟုတ်ပြီနောက်ထပ်နှစ်ခုကတော့ခရစ်တော်ကမိမိတပည့်တော်များအားပေးသည့်ခမီးတော်ဤဘုံတော်ပြီးတော့ခရစ်တော်ဤယုံကြည်သူများထဲ၌တည်နေခြင်းဒီမှာတကားတဲ့ကျွန်တော်တကားတဲ့ပြောချင်တာတကယ်တော့ဒီမှာကအပေါ်ကတစ်ခုကအခန်းငယ်23ဖြစ်ပြီးတော့အောက်ကတစ်ခုကအခန်းငယ်22ဖြစ်နေတယ်အင်္ဂလိပ်မှာတော့အပေါ်ကတစ်ခုကအခန်းငယ်22ဖြစ်ပြီးတော့အောက်ကတစ်ခုကအခန်းငယ်23ဒါပေမဲ့မြန်မာကိုအင်္ဂလိပ်လိုဘာသာပြန်ပြောင်းပြန်လိုက်တဲ့အခါကျတော့ဟိုအနောက်ဆုံးကားတွေရှေ့ဆုံးလျှောက်လာတဲ့အခါကျတော့ကျွန်တော်လည်းဘယ်လိုလုပ်ရမမှန်းမသိတဲ့အခါကျတော့နံပါတ်ကိုလည်းနှစ်ခုမပေးထားတစ်ခုပဲပေးထားလိုက်တယ်နော်အဲ့လိုလုပ်လိုက်တယ်ပြီးတော့နံပါတ်ရေးတဲ့အခါမှာနံပါတ်တွေလည်းတအားများရင်လည်းမကောင်းဘူးလေနော်ယောဟန်ခရီးဆက်ခွန်ထဲမှာမှအခုဆိုနှစ်ခါရှိနေပြီယောဟန်ဆက်ခွန်ကနှစ်ခါပါလာတခုထဲမှာလောက်ရင်လည်းမလုမချင်လည်းရတယ်နော်ငါတို့ဒီတလုံးသွားတဲ့ဖြစ်တကယ်တော့ကျွန်ုပ်တို့ဒီအကျွန်ုပ်ဒီသူတို့၌ဒီ၌ရှိရေးလို့ပြောတယ်ခရစ်တော်ကကျွန်တို့စီမှာရှိတယ်လို့ပြောတာဒါနံပါတ်3ကဟာပေါ့နော်ခရစ်တော်ကယုံကြည်သူများထဲ၌ဒီရှိနေခြင်းဖြစ်တယ်ပြီးတော့ကိုယ်တော်ဒီလဲကျွန်ုပ်၌ရှိတော်မူသောတောအားဖြင့်သူတို့ဒီတလုံးသွားတဲ့ဖြစ်၍တလုံးသွားတဲ့၌၌ဆုံးလင်းစေခြင်းငါကိုတော်ဒီကျွန်ုပ်တို့ကိုဆေးလွတ်တော်မူကြောင်းနဲ့ကျွန်ုပ်ကိုဆေးလွတ်တော်မူကြောင်းနဲ့ကျွန်ုပ်ကိုချစ်တော်မူတကယ်လို့သူတို့လည်းချစ်တော်မူကြောင်းကိုလောကီသားတို့ဒီသိစေခြင်းငါ၎င်းကိုတော်ဒီအကျွန်တော်ပေးတော်မူသောဘုံအတရေကိုကျွန်ုပ်ဒီသူတို့အားပေးပါပြီဘုံဖျားကခရစ်တော်ကိုဘုံအတရေပေးထားတယ်အဲ့ဒီဘုံတရေကိုပဲတင်နဲ့ကျွန်ုပ်ကိုလည်းခရစ်တော်ကပေးထားတယ်အဲ့ဒါကြောင့်ခရစ်တော်ကမိမိတပည့်တော်တပိတော်မများအားဖြစ်နေတပိတော်များအားဖြစ်ရမယ်တပိတော်များအားပေးသည်ခမီးတော်ဤဘုံတော်တဲ့ခမီးတော်ဤဘုံတော်တင်းနဲ့ကျွန်ုပ်ရထားတယ်ခမီးတော်ရဲ့ဘုံတော်ရထားပြီးတော့တယောက်နဲ့တယောက်ရံဖြစ်နေတော့မဖြစ်ဘူးเนาะစီလုံးစေသူတန့်ရှင်းသောဝိညာဉ်တော်ဟုတ်ပြီကျွန်တော်တို့ကိုစီလုံးစေသောသူကတန့်ရှင်းသောဝိညာဉ်တော်ဖြစ်တယ်နံပါတ်1မှာစီလုံးချင်းရဲ့အာယုံဆိုက်ရာစီလုံးချင်းကဘယ်မှာသွားအာယုံဆိုင်လဲဂလာတိ3 26 28 26ကနေ28ထဲမှာအဘယ်လိုနည်းဟုမူကားတင်းတို့အပေါင်းတွေယေရှုခရစ်ကိုယုံကြည်တဲ့ဘုရားသခင်ဒါဖြစ်ကြ၏ဒါဖြစ်တဲ့အခွင့်အရာရထားတယ်ဟုတ်ပြီโอเคတဆုံတယောက်ကဝင်လာခြင်းနဲ့ခဏလေးမိုင်းအီမီအောင်ကြီးယေရှုပြုပြီးတော့ co-host လုပ်ပေးပါပြီးတော့ဘယ်သူလုပ်လို့ရသေးလဲဘယ်သူလုပ်ချင်သေးလဲ co-hostဟုတ်ပြီကိုစောင်းကိုလည်းကျွန်တော် co-host လုပ်ထားပေးမယ်เนาะဆိုတော့ကျွန်တော်တယောက်ယောက်ဝင်လာတစ်လူဝင်လာလို့
ရာသမီးဘက်ကလို့လို့ဆိုတော့ line မကောင်းရလုံးလို့ရတယ်သူရတယ်ရတယ်တွေ့တဲ့အချိန်လုတ်ပေးလိုက်နော်ဟုတ်ပြီဆိုတော့ဒီနေရာမှာစီလုံးချင်းအာယုံဆက်ရာကပါတယ်လေယေရှုနာယူဒာလူမရှိဟေလဒလူမရှိဂျွန်မရှိလူလူမရှိယောက်ျားမရှိမိန်းမမရှိသူသခင်နဲ့ကျင်းတို့အပေါင်းနေပါတယ်လေတလုံးတဝတဲ့ဖြစ်ရမယ်ဆိုတော့စီလုံးချင်းအာယုံဆက်ရာကခွဲပြားကွဲပြားခြားနာခြင်းမရှိဘဲနဲ့အလုံးကလုံးတဝတဲ့ဖြစ်ဖို့ဖြစ်တယ်စီလုံးချင်းရဖို့ရဝိညာဉ်တော်စုယေရှုမြတ်ရဲ့အပိုင်းကျွန်တော်တွေ့ရမယ်အေဖက်ကိုင်း၄အငယ်၃ပြီးတော့၇အတင်းအတင်းပေါင်းပေါ်ခြင်းဖွဲ့စည်းခြင်းအာဖြင့်တင်တို့သည်အချင်းချင်းစိတ်တဘောမချာမနာတလုံးတဝတဲ့ဖြစ်အပ်တော့ငါကြိုးစားအားထုတ်ကြလောစိတ်တဘောမချာမနာပဲနဲ့တလုံးတဝတဲ့ဖြစ်ဖို့တမချန်းစာအဲမှာကျွန်တော်စိတ်တလုံးတဘောတာစိတ်တဘောမချာမနာဖြစ်လို့ရလားမရဘူးလားချန်းစာနားလည်ဖို့ဆရာဦးမောင်သူ့မေးရကျွန်တော်မကြားရအောင်မြွတ်ထားလို့ကျန်းစာကျန်းစာမှာကျွန်တော်တို့ကျန်းစာနားလည်မှုအကုန်လုံးကျွန်တော်တို့အားလုံးညီတူညီမျှဖြစ်နိုင်လားမဖြစ်နိုင်ဘူးလားကျွန်တော်ပြောတော့ပြောဘူးတယ်လက်တွေ့မှာမဖြစ်တာအများတယ်ဒါပေမဲ့မဖြစ်တဲ့နဲ့လေဖြစ်တဲ့နာကိုမဖြစ်တာပဲလို့လုံးမဘယ်လိုမှရှင်းလို့မရတဲ့ပြဿနာလားဟုတ်ကဲ့ဥပမာတစ်ခုလောက်ပြလို့ရမှာဥပမာတစ်ခုဥပမာသားတော်ကဖျားမဟုတ်ဘူးသားတော်ကလူပဲအကြီးမြတ်ဆုံးသောလူအဲ့ဒါဘာနော်နောက်ကဝိညာဉ်တော်ကပုဂ္ဂိုလ်တစ်ပါးအနေနဲ့မရှိဘူးအတန်ရှင်သောဝိညာဉ်တော်ကသူကဖျားသခင်ရဲ့တကူပဲဒါတွေကတော့ဟိုတော့ယေဟောဝါတက်တေကန်လာတဲ့အကြောင်းအရာမျိုးတွေပေါ့နော်Okay. နောက်ပြီးတော့အခုပညာပေါ့ကျွန်တော်ပညာတော်ဆက်ပါပညာတော်ဆက်ပါမှာလည်းအဲ့လိုပညာတော်ဆက်ပါလို့ကျွန်တော်ပြောလို့ရှိရင်သူများကသူမျိုးကြီးပေါ့ HD ရတော့သူတို့ကအားလုံးချစ်ချင်းမေတ္တာပဲချစ်ချင်းမေတ္တာမှာပညာတော်နံပါတ်၄ကိုပယ်တဲ့ခါကျတော့ဖျားကိုချစ်တာမပေါ့နေဘူးလားတော့ပေါ့အဲ့ဒါပဲလို့ပဲညီးလို့မရတဲ့ရတယ်ဟုတ်ကဲ့ကျွန်တော်မေးခွန်းကိုကျွန်တော်ပြန်ပြင်ရမယ်ကျွန်တော်အတင်းတော်တစ်ခုအထဲမှာကျွန်တော်တို့အတင်းတော်တစ်ခုအထဲမှာအမှန်တန်စာမှာကျွန်တော်စိတ်တဘောမချမနာပဲရှိလို့ရလားကျွန်တော်တခွတော့မှာတော့ရလောက်ရဆန်ကြီးဟောဟိုဟာအတန်ထားလိုက်မယ်နော်ဟိုဟာရတယ်ရတယ်ရတယ်ဟုတ်ကဲ့ကျွန်တော်ပြောပြမယ်နော်ကျွန်တော်အခုမရချင်တော့မရဘူးဆရာရချင်တဲ့လူအလုံးအားကျွန်တော်အခုဒီမှာအာအန်ဒရူးစ်မှာကြောင်းတက်တယ်ကျွန်တော်ရဲ့ဆရာတွေရဲ့အာဘော်တွေကတခါလေမတူနော်ဥပမာဗျာဒိတ်ကျန်းဆိုရင်ပို့ပြီးတော့ရှုပ်တယ်တချို့နေရာတွေမှာတမျိုးကဒီလိုတမျိုးမြင်တယ်တချို့ကဒီလိုတမျိုးမြင်တယ်ဗျာဒိတ်ကျန်းထဲမှာတွေတချို့သဘောမတူညီတဲ့ဟာတွေရှိတယ်ကျန်းစာလည်းတချို့နေရာမှာသဘောမတူတဲ့ဟာလည်းရှိတယ်မရှိနိုင်ဘူးလားဆိုတော့ရှိနိုင်တယ်ဟုတ်ပြီနံပါတ်1ကျွန်တော်နားလည်ဖို့ကသဘောမတူတဲ့ဟာရှိနိုင်လားဆိုတော့ရှိနိုင်တယ်အဲ့ဒါနားလည်ဖို့တော့ဒါပေမဲ့ကျွန်တော်တို့ရဲ့ကြောယိုးမှကြီးဖြစ်တဲ့ဒီအခြေခံယုံကြည်ချက်တွေအားလုံးတူတော့ကျွန်တော်ဒီထဲမှာရှိနေကြတာဖြစ်တယ်ခုနကဆရာဦးမောင်သူပြောသွားတယ်ဒါတော့ကဒါတော့မဟုတ်ပါဘူးဒါတော့ကယေရှုကဖျားမဟုတ်ပါဘူးဆိုပြီးတော့ယုံတယ်ဆိုရင်တော့ဒါ advantage မဟုတ်တော့နော်သူက advantage မဟုတ်တော့ advantage ထဲမှာနေရင်လည်းနေလိမ့်မယ်ဒါပေမဲ့ advantage မဟုတ်တော့သူကအဲ့ဒီ advantage ရဲ့ယုံကြည်ချက်သူ့မှာမရှိတော့ advantage ရဲ့ယုံကြည်ချက်က၃ပါးပေါင်းသူဖြစ်တယ်လို့ယုံကြည်တာဖြစ်တယ်เนาะခမီးတော်ကဖယားဒါတော်လည်းဖယားဝိညာဉ်တော်လည်းဖယား၃ပါးစလုံးကပုံကိုယ်တွေဖြစ်တယ်အဲ့လိုကျွန်တော်ယုံကြည်တာဖြစ်တယ်ဒါဆိုတော့ကျွန်တော်အထက်မှာဝိညာဉ်တော်ကဖယားမဟုတ်ပါဘူးဒါတရားဖယားရဲ့တကူပဲဖြစ်ပါတယ်လို့ယုံတဲ့လူလည်းရှိကောင်းရှိနိုင်တယ်ဒါပေမဲ့သူဟာအတင်းတော်ရဲ့ယုံကြည်ချက်ကနေသူထွက်သွားပြီဖြစ်တယ်။နော်အဲ့ဒါရှိနိုင်တယ်။နော်တတိထားဖို့လိုအပ်တယ်။ကျွန်တော်အင်းတော်ထဲမှာအဲ့လိုတွင်တင်နေတဲ့လူလည်းရှိတယ်။အဲ့ကြောင့်ကျွန်တော်တတိထားမှာဖြစ်တယ်။အထူးသဖြင့်ကျွန်တော် Adventist မှာပထမဆုံးလူတွေဖြစ်တဲ့ Joseph Bate တို့နော်ပြီးတော့ James White တို့ပြီးတော့ Andrews တို့နော်JN Andrews ပေါ့နော်သူတို့တွေက၃ပါးတစုသူတို့ခက်တော့သူတို့မယုံသူတို့ကရှေးလူတွေဖြစ်တယ်အရင်ဆုံးအတင်းတော်ကိုတည်ထောင်ခဲ့တဲ့လူတွေအဲ့ဒါသူတို့မယုံဒါပေမဲ့နောက်ပိုင်းမှာဒီဟာကိုတဖြည်းဖြည်းတွေ့လာတယ်အယ်လန်ဂျီဝိုက်ကိုယ်တိုင်က
လုံးဝ rebuke လုပ်တာမျိုးသူတို့ကိုဆူတာမျိုးဆုံးမတာမျိုးမလုပ်ဘဲနဲ့ဖြည်းဖြည်းလေးသူကလမ်းပြန်ပြသွားတာဆိုတော့တွေ့ရတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်နားလည်ဖို့လိုအပ်တာကတခါလေကြာရင်အဲ့ဒီပြဿနာရှိတယ်ဒါပေမဲ့လည်းကျွန်တော်ပြောချင်တယ်တကယ် main joy ကြီးကကျွန်တော်တို့အားလုံးတူနေရမှာဖြစ်တယ်အဲ့လိုတူနေလို့ပဲဒီအသင်းတော်ထဲမှာရှိလို့ရတာဖြစ်တယ်ဒါပေမဲ့အခြား denomination တွေသွားကြည့်လိုက်သူတို့ရဲ့အဓိကယုံကြည်ချက်တွေတောင်ကွဲနေတယ်တရားဟောဆရာတပါဟောရင်တမျိုးနောက်တပါဟောရင်တမျိုးဖြစ်နေတဲ့ဟာရှိတယ်ကျွန်တော်တို့7 day ကတော့တူလွန်းလို့အဲ့ဒါကြောင့်ကျွန်တော်တို့အတင်းတော်ထဲကဟောအတင်းသားတွေတချို့ဆိုရင်ဆရာတွေတရားဟောတာအကုန်လုံးအလွတ်ရနေပြီဘယ်ဆရာဟောဟောဒါပဲဟောလာတဲ့ခါကျတော့တူနေတဲ့ခါကျတော့အဲ့ဒါလေးပြဿနာရှိတယ်ဟုတ်တယ်နော်အထူးအဆန်းတိတ်မတွေ့တော့ပဲနဲ့ဒီထဲမှာပဲလည်နေကြတာကျွန်တော်များတယ်ဆိုတော့ဟောကြားတာကဤနေပြီမေးတော့လည်းမသိဘူးတကူမှအဲ့လိုမျိုးဖြစ်နေဟုတ်ပြီ။နောက်တော့ကျွန်တော် HD ရဲ့မှာဆက်အမျိုးသမီးပါစတာခန့်လို့ရတယ်မရဘူးလားအဲ့ဒါကိုလည်းအခုတည်းဒီဒီချက်ပြန်ထုတ်နေညှိနှိုင်းရတယ်နော်။ဆုံးဖြတ်နိုင်တယ်ဟုတ်တယ်။ဆိုတော့အဲ့ဒါမျိုးလေးတွေတော့ရှိနိုင်တယ်။ဒါပေမဲ့ဒါတွေက main ကြီးတော့မဟုတ်ဘူးပေါ့နော်။ဟာဒီက main ကြီးကကျွန်တော်တို့တကယ်အခြေခံယုံကြည်ချက်တွေဖြစ်တယ်။အဲ့လိုမျိုး꿰ပြတဲ့ဟာလေးတွေရှိတယ်နော်။ဟုတ်ပြီ။ငါတို့ရှိသမျှဒီယုံကြည်ခြင်းတို့၎င်းဘုရားသခင်သားတော်ကိုတည်ကျွမ်းခြင်းတို့၎င်းတဏှီတညွတ်တဲ့ရောက်၍ခရစ်တော်ရဲ့ပြည့်စုံခြင်းပမာဏ။ဆိုတော့ကျွန်တော်တို့ဟာဘယ်သူကိုအတူယူရမလဲဆိုတော့ခရစ်တော်ရဲ့ပြည့်စုံခြင်းကိုအတူယူပြီးတော့တင်းကြီးညွတ်တဲ့လုံးဝတလုံးတလုံးအထဲနဲ့ကျွန်တော်တွားရမှာဖြစ်တယ်เนาะစီးလုံးညီညွတ်ဖို့ဖြစ်ပါတယ်เนาะစီးလုံးညီညွတ်ခြင်းတဲ့အခြေခံတရားကဘာတွေလဲဆိုတဲ့အခါမှာယောဟန်ခါကြီး14ငယ်6မှာယေရှုကငါသည်လမ်းခရီးတမန်တရားအသက်ဖြစ်တယ်ဒီထဲမှာ truth ဆိုတဲ့စကားလုံးဒါတမန်တရားလို့ဘာသာပြန်ထားတယ်တနည်းအားဖြင့်အမှန်တရားလို့လည်းပြန်မယ်ဆိုရင်မာတော့မမှားဘူးဒါပေမဲ့တမန်တရားနဲ့အမှန်တရားကိုတချို့လူတွေကကွဲကွဲအောင်ပြောတယ်။တရားပြပြောဆိုအမှန်တရားဆိုတာတော့ဒါတစ်အပေါင်းတစ်တစ်အပေါင်းတစ်ကနှစ်ဒါအမှန်တရား။ဒါပေမဲ့တမာတရားကဘာလဲတစ်အပေါင်းတစ်အပေါင်းတစ်ကတစ်ဖြစ်နေတယ်။အဲ့ဒီဟာကတမာတရားပေါ့နော်။ဟုတ်တယ်နော်။အဲ့ဒါလေးတစ်ခါလေးကြာနားလဲပို့လို့ရတယ်။ဆိုတော့ကျွန်တော်တို့အဖြစ်သားဆိုရင်ဘာလို့ရမလဲတေရမယ်။ဟုတ်တယ်နော်ပျက်စီးရမယ်ဒါကအမှန်တရားဖြစ်တယ်။ဒါပေမဲ့တမာတရားဘာလဲအဖြစ်သားကယေရှုကိုယုံရင်ဒါကယ်တင်ခြင်းရနိုင်တယ်။ဒါကတမာတရားဖြစ်တယ်။ဆိုတော့အဲ့လိုမျိုးခွဲပြီးတော့ပြောလဲလို့ရှိဒါပေမဲ့အင်္ဂလိပ်မှာတော့ခွဲလို့မရဘူး truth ဆိုတဲ့စကားလုံးကဒါเนาะတမာတရားကိုပြောတာဖြစ်တယ်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့ကိုပါတယ်စီလုံးချင်းတဲ့အခြေခံတရားဘာဖြစ်နေရမလဲ။တမာတရားဖြစ်နေရမယ်။တနည်းအားဖြင့်ပြောလို့ဆိုယေရှုဖြစ်နေရမယ်။ယေရှုတမာတရားဖြစ်တယ်။ယေရှုနဲ့သူ့ရဲ့တရားကိုခွဲလို့ရလား။အဲကြောင့်ကျွန်တော်တို့တခါလေးသခင်ယေရှုကြောင့်ကျွန်တော်တလုံးသွားတယ်ဖြစ်ရမယ်လို့ပြောရဆိုယေရှုနဲ့တလုံးသွားတယ်ဖြစ်ပါသူရဲ့မြစ်ကြာနဲ့တလုံးသွားတယ်ဖြစ်ပါဆိုအကုန်လုံးကတလုံးသွားတယ်ဖြစ်မယ်ဆိုပြီးတော့ပြောပြီးတော့တမန်တရားမကြည့်တော့ဘူးဆိုလည်းမရအဲဒါကြောင့်ခုနကျွန်တော်ပြောနေတဲ့ဟာလေအကုန်လုံးကကျွန်တော်ယေရှု၌တလုံးသွားတယ်တမန်တရားထဲ၌တလုံးသွားတယ်ဖြစ်ခြင်းနဲ့အတူတူပဲဖြစ်တယ်ခရစ်တော်ရဲ့ပြည့်ညတ်တဲ့မဿဲ22:39မှာထိုမှာတပါးကိုနဲ့ဆက်ဆိုင်တော်သူကိုနဲ့အမျှချစ်လော့ပြည့်ညတ်ပေးထားတယ်ဒါပြည့်ညတ်အစ်စ်ဖြစ်တယ်ပြည့်ညတ်လို့ပြောတဲ့ခါမှာအဟောင်းမှာရှိလားမရှိလားဓမ္မဟောင်းထဲမှာရှိလားမရှိလားရှိတယ်ဓမ္မဟောင်းထဲမှာဒီစကားလုံးရှိတယ်ကိုနဲ့အမျှချေးရမယ်ဆိုတာရှိတယ်ဘာဖြစ်လို့တက်တာလဲသခင်ယေရှုကသူကိုယ်တိုင်လက်တွေ့လို့ပြလို့အတစ်ဖြစ်သွားတာဖြစ်တယ်ဆိုတော့ကျွန်တော်တို့စီလုံးချင်းတက်ပါလို့လဲဆိုတော့ကိုနဲ့အမျှချစ်ဖို့လိုတယ်လူတယောက်ကိုကိုနဲ့အမျှချစ်ပြီဆိုရင်ကိုနဲ့အမျှမပြောပါနဲ့နည်းနည်းလေးချစ်လိုက်ပါဒါဆိုရင်တော့သူတို့နဲ့ကျွန်တော်မတည့်စရာအကြောင်းကိုမရှိတာလူတွေနဲ့တိတ်မတည့်ဘူးဆိုတော့ကျွန်တော်တို့မချစ်လို့ပဲဖြစ်ပါတယ်အခြေခံသဘောတဘာဝတော့လေဆိုတော့မောင်နှမကိုမောင်နှမတွေကိုလည်းကျွန်တော်တိတ်မချစ်တော့ဘူးဆိုရင်တော့အဲ့လိုမျိုးတိတ်မတည့်ချင်တော့ဖြစ်တယ်မဖြစ်နိုင်တော့ဖြစ်နိုင်ခြေရှိခြင်းဆိုတော့မဖြစ်နိုင်တဲ့အရာတွေကဖြစ်နိုင်ခြေဖြစ်တယ်။ဘာကြောင့်လဲ?သခင်ယေရှုရဲ့လက်ဝါးကတိုင်းကြောင့်ဖြစ်တယ်။ယောဟန်ခရစ်စနေငယ်30နှစ်မှာငါဒီလက်မြေကြီးနဲ့ခွာ၍မြောက်ထားခြင်းကိုခံရတဲ့အခါမှာပြောချင်တာကားတိုင်းပေါ်မှာအတိတ်တန်ခံရတဲ့အခါမှာလူအပေါင်းတို့ဒီငါထံတို့ငါဆွဲမယ်လို့ပြောတယ်။ဆိုတော့ကျွန်တော်တို့မဖြစ်နိုင်တဲ့ဟာဒါပေမဲ့ဖြစ်နိုင်သွားစေတယ်။ဘာကြောင့်လဲ?ခရစ်တော်ရဲ့တည်ခံခြင်းကြောင့်ဖြစ်တယ်။အဲဒါကြောင့်ကားတိုင်း၌စီလုံးခြင်းရှိတယ်ဂလာတိ6နှစ်မှာဂရာနီဟူဒီမှာတဦးနဲ့တဦးဖေးမရဖြစ်တယ်။အခုချိန်ကျွန်တော်တို့ဆုံးပါသွားတဲ့လူတွေအများကြီးရှိတယ်။ကိုဗစ်ကြောင့်ဆုံးပါသွားတဲ့လူကျွန်တော်အဝန်ကွယ်ကိုလည်းမကြခင်တော့ကပဲ၄ရက်နေတော့ကပဲဆုံးသွားတယ်။ကျွန်တော်တူမာလေးတယောက်လည်းမနည်းရပဲဆုံးသွားတယ်။အဲ့လိုဆုံးပါတဲ့လူတွေအများကြီးရှိတယ်။အဲ့လိုဆုံးပါတဲ့လူတွေဆိုရင်ကျွန်တော်ဟိုပုတ်ခတ်ပြောဆိုတာမဟုတ်ဘူး။ကျွန်တော်ရဲ့ရိုးရာဖြစ်တဲ့အတွက်ကြောင့်ပေါ့နော်။ဒါကျွန်တော်မြင်တာကရင်ကြားထဲမှာကျွန်တော်နေတာကကျွန်တော်တို့အာတုပတွေပါရှိဆိုတော့တိတ်မသွားကြအောင်တို့တွေ။တိတ်ပြီးတော့လည်းအဲ့လောက်ကြီးဟိုကယူမဆိုင်ဘူးလားမသိဘူး။ရိုးရာကအဲ့လောက်လည်းမအားမပေးဘူးလားမသိဘူး။ကျွန်တ
ျွန်တော်ချင်းနေကြတော့မရဘူးကိုဗစ်ရှိလဲလာကြတာကိုဗစ်ရှိလဲလာကြတာအဲ့လောက်ထိပြောချင်တာကိုဗစ်မရှိရင်ဘယ်လောက်လာမလဲစဉ်းစားကြည့်နော်ကိုဗစ်ရှိလဲတချို့ကလာကြတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီဟာကကျွန်တော်တို့ရဲ့ culture ဖြစ်တယ်နော်ရိုးရာထုံးစံဖြစ်တယ်ဆိုတော့ကျွန်တော်တယောက်နဲ့တယောက်ထမ်းစရာဝန်တွေကိုကျွန်တော်အတူတူထမ်းဖို့လိုအပ်တယ်နော်ထမ်းစရာဝန်တွေတူတူထမ်းဖို့လိုအပ်တယ်ငိုကြွေးစရာရှင်တူတူဝမ်းငိုကြွေးရမယ်ဝမ်းမြောက်စရာရှင်တူတူဝမ်းမြောက်ကြမယ်သူများနဲ့တူတူဝမ်းနေဖို့ပူလွယ်မယ်ထင်လားဝမ်းမြောက်ဖို့ပူလွယ်မယ်ထင်လားဆရာဦးပေါင်းသူကကြီးနေပြီသူပြောချင်တာမားသွားမှာဆိုလို့မားပါဘူးဘာတခုခုပြောရအားလုံးမှန်ပါတယ်ဟုတ်ပြီကျွန်တော်ပြောပြမယ်လူတချို့ကပွဲလန်းတပင်ဆိုရင်သွားချင်တယ်လူတချို့ကတော့ဟိုဟာအတူပါအိမ်တို့အဲ့လိုဝမ်းနေတဲ့နေရာတို့သွားချင်တယ်ဥမာဆေးရုံမှာလူနာသွားချင်တာတော့တချို့ကသွားချင်တာပေါ့နော်မတူဘူးပေါ့နော်ကျွန်တော်တို့နှစ်ခုစလုံးမှာအင်မတန်မှအရေးကြီးတဲ့အဖြစ်တဲ့သူများအိမ်တက်တက်လို့မနာလို့ဖြစ်ပြီးတော့ပြန်သူတို့စီသွားပြီးဖရားမရှိခိုးနိုင်တယ်လူလည်းရှိကောင်းရှိနိုင်တယ်နော်နော်သူများဝမ်းမြောက်တဲ့အချိန်မှာဝမ်းမြောက်ကိုဖို့အရေးကြီးတယ်သူများဝမ်းနေတဲ့အချိန်မှာအထူးသဖြင့်ဝမ်းနေတဲ့အချိန်မှာကျွန်တော်တို့စကားမပြောတတ်ရင်နေပါစေသူတို့စီမှာသွားလဲပြီးတော့သွားထိုင်ပြီးသွားနေပြီးတနာကြီးဖြစ်ဖြစ်နှစ်နာရီဖြစ်ဖြစ်သွားထိုင်ပြီးစကားပြောစရာလည်းမလိုပြောချင်တာသူတို့စီမှာသွားပြီးသွားလိုက်သူတို့တွေအရန်ဝမ်းတာဘာလို့လဲဆိုတော့အဲ့မှာအဲ့တဲ့တွေမရှိဘူးဆိုတော့လူကဘာလုံးမိလဲဆိုတော့ဝမ်းနေတဲ့အကြောင်းပဲပြန်တွေးမိတာအိမ်မှာအဲ့တဲ့ရှိရင်အဲ့ဒါတွေမတွေးဖြစ်ပဲနဲ့ပြောရင်လည်းခဏပေါ့နော်ပြီးရင်တခြားဟာတွေကျွန်တော်ပြောဖြစ်ကြတယ်ပြောဖြစ်တဲ့အခါကျတော့ဝမ်းနေတဲ့အချိန်ခဏလေးတက်တာသွားတယ်ကျွန်တော်တူမာလေးဆိုကျွန်တော်မနေ့ကသူ့စီသွားအဲ့တဲ့လေမနေ့ညတနေ့ညဖြစ်သွားမှာပေါ့နော်ဂျာဇဘရီနေ့ကျွန်တော်ပြီးတာနဲ့ကျွန်တော်အင်ဂျန်နာပိုလစ်ကိုသွားတယ်အင်ဂျန်နာပိုလစ်သွားတော့အင်ဂျန်နာပိုလစ်မှာကျွန်တော်တူမာလေးရှိနေတယ်ကျွန်တော်မသိဘူးကျွန်တော်အကူဆုံးသွားမှာပဲကျွန်တော်တူမာလေးမှာရှိမှသိရတယ်ဆိုတော့ Pastor Sam တို့ရဲ့အိမ်နဲ့9မိနစ်လောက်ပဲသွားရတယ်ဆိုတော့ကျွန်တော်တူမာလေးစီသွားတယ်ဆိုတော့ကျွန်တော်သူ့ကိုဖုန်းဆက်တုန်းကဆိုရင် तू ငိုတယ်တကုံဖုန်းထဲမှာငိုတယ်ဖုန်းချလို့မရတော့အောင် तू ငိုတယ်ဒါပေမဲ့ကျွန်တော်ရောက်သွားတဲ့အခါမှာအများကြီးတက်တာတယ်ကျွန်တော်တို့ဟိုအကြောင်းပြောဒီအကြောင်းပြောနေအချိန်ကုန်သွားတယ်ဆိုတော့အဲ့ဒီလိုမျိုးကျွန်တော်တူတူရှိခြင်းဒါကတော့အမျိုးအနေနဲ့ရှိတာပေါ့နော်ပါစတာဆမ်နဲ့ကျွန်တော်တို့တူတူအကြိုက်နေတဲ့ညတတော်လေးမိုးချုံမှပဲ तू ပြန်သွားတယ်ဆိုတော့ကျွန်တော်တို့ယုံကြည်သူတွေချင်းချင်းအဲ့ဒီလိုခက်ခဲတဲ့ဝမ်းနေတဲ့အချိန်တွေမှာအတူတူနေချင်းကိုကျွန်တော်အားပေးတယ်။ပုပ်ကိုချင်းတူးချင်းစီနေတဲ့တော့သူများဝမ်းနေတဲ့အချိန်သွားတတ်တဲ့လူတွေနဲ့တိတ်တဲ့လူတွေရှိမှာပဲ။ဒါပေမဲ့လူမျိုးအလိုက်ကျွန်တော်တို့တခါလေး culture ရှိနေတယ်။ culture မှာကောင်းတဲ့ culture တွေတယောက်တစ်မျိုးစီရှိကြတယ်။အဲ့ဒီထက်မှကျွန်တော်တို့ချင်းတွေရဲ့ culture ကဝမ်းနေတဲ့အချိန်မှာဆုံးပါသွားတဲ့အချိန်တွေမှာအရန်ကောင်းတဲ့ culture တကူကျွန်တော်တို့မှာရှိတယ်။အဲ့ဒါကတော့ကျွန်တော်အတူပါအိမ်ဆိုရင်အနည်းဆုံး3ညသွားကြတယ်အနည်းဆုံး3ညလူအပြည့်ပဲအိမ်မှာ3ညလူအပြည့်တလနလ3လတော့အိတ်တက်ကြတယ်ဟုတ်ပြီနော်3လလောက်ဆိုတော့ရှိတယ်ဦးဒီမှာဦးထန်းကော့နည်းနည်းအဲ့ဒီအတွေ့အကြုံလေးရှိတဲ့ဟာတွေပြောပြပါဦးအိမ်မှာဖေဆုံးသွားတဲ့အချိန်တုန်းကဘလူတည်င်းနေကြလဲဘလူတွေဘယ်နလလောက်လားအိတ်ရလဲဟုတ်ကဲ့ကျွန်တော်လည်းနဲ့ပြောမယ်ဆိုတော့ကျွန်တော်ပြီးဆုံးသွားတော့ဆိုရင်မြို့ရီယာတောင်ပေါ်ကနေပေါ့နော်ဟိုကာမာလုံကနစီဆာလောက်လာတာပေါ့နော်ပြီးတော့အဲကျောကလေးမြို့မှာနေတယ်ပြီးတော့အဲတမူဖက်55မိုင်ပြီပေါ့နော်တမူလမ်းဖက်မှာနေရတယ်ပြီးတော့ရန်ကုန်ဖက်နေတယ်လာကြတာပေါ့နော်အဲ့ဒါတွေ့ရတယ်ပြီးတော့အမျိုးရီယာအဲလာကြောကြောနေရလူတွေရှိတယ်เนาะပြီးတော့တယောက်နေရောက်နလ3လထိနေတဲ့လူတွေရှိတာဟုတ်เนาะအဲ့လိုအဲ့ဒါဟုတ်တယ်လူမျိုးရှိတယ်ဟုတ်တယ်ကျွန်တော်တို့ချင်းတွေကအဲ့လိုတည်တဲ့အချိန်မှာအထူးသဖြင့်ပေါ့เนาะတည်တဲ့အချိန်မှာအမျိုးတွေအားလုံးလာကြတယ်မဖြစ်မနေလာကြတာများတယ်ကျွန်တော်ဟိုဟာမိုင်ဆီမမိုင်အိမ်မှာမြောင်မေးချင်းတယ်သူတို့ရဲ့ထုံးစံကျွန်တော်ချင်းဆိုပေမဲ့တခါလေးနည်းနည်းကွဲတာလည်းရှိတတ်တယ်အဲ့နည်းပြောပြပြီးပါဦးတပည့်တို့မှာမရှိဘူးပြိမရှိဘူးเนาะတပည့်တို့မှာအဲ့လိုမရှိဘူးဆရာတို့
ဟုတ်ပြီဟုတ်ပြီအာဒီဒီချင်းနေဒီချင်းနေမတူဘူးဟုတ်ပြီချင်းချင်းတူပေမဲ့ကျွန်တော်တို့ချင်းကအဲ့ဒီဆုံးပါသွားတဲ့အချိန်မှာတော့တအားလာကြတယ်တချို့ဆိုရင်တော့တချို့ဆိုရင်လူတွေတအားချစ်တဲ့လူတွေဆိုရင်လေဘလောက်ထိလူတွေများလဲဆိုတော့အိမ်ကနေအတူပါချရတဲ့အချိန်ဆိုအိမ်ကနေထွက်တဲ့လူကထွက်ဟိုအိမ်ကထွက်သွားတဲ့လူအရှိဆုံးကလူကတင်းကြံရောက်နေပြီအဲ့အိမ်နောက်မှနေထွက်တဲ့လူကရှိနေသေးတယ်အဲ့လိုမျိုးလူတန်းကြီးကဘလောက်များလဲဆိုတာလေအဲ့လိုမျိုးစီကားတာအဲ့ဒါကိုလည်းတစ်ဖက်မှာဂုံယူကြတယ်တစ်ဖက်ပါဆိုငါတို့ကိုချစ်တဲ့လူများတယ်ပေါ့နော်ဆိုတော့လူနည်းတယ်ဆိုတော့မရှိပါဘူးဒါပေမဲ့ပိုများတယ်ဆိုတော့ရှိတတ်တယ်ပြီးတော့ကျွန်တော်တို့ကဆိုတော့အဲ့လိုမျိုးကျွန်တော်ချင်းစကားလေးဆိုဆောမခါလို့ပြောတယ်ဆိုတော့အိမ်မှာအာရပြီကျွန်တော်တို့ကိုဖြေဖြောက်လို့ရပြီဆိုတဲ့အချိန်ဆိုရင်တော့ကျွန်တော်တို့ order ဆိုရင်တို့မအိတ်နဲ့တော့ဆိုပြီးတော့အဲ့ဒါကျွန်တော်တို့ဟိုဟာတခုခုကျွေးရတယ်နောက်ဆုံးညပေါ့နော်ဒါအဲ့လိုကျွန်တော်တို့မပြောမချင်းအမျိုးရင်းတွေဆိုရင်အနည်းဆုံး1လ3လ4လအဲ့လိုအဲ့ဒီအင်ရှင်တွေက6လအထိထားလို့လည်းရတယ်အင်ရှင်သဘောပဲဖြစ်သွားတာဆိုတော့တနည်းအားဖြင့်ပြောမယ်ဆိုရင်တော့ American မှာဆိုတော့လှုပ်သိမ့်မရအောင်ပေါ့နော်အလုပ်ပြတ်တာပေါ့နော်ဒါပေမဲ့ကိုရိုးရာကိုဒေတာတွေမှာဆိုတော့ရတယ်ဆိုတော့3 4လလောက်လောက်တာများတယ်အများသောဖြင့်3လ2လ3လနေကြတာများတယ်အဲ့ဒီထုံးစံရှိတယ်ဆိုလိုတာကကျွန်တော်တို့1နဲ့နေတဲ့ချိန်မှာပတ်ဝန်းကျင်မှာလူရှိတဲ့အခါကျတော့တစ်ချိန်လုံးငိုနေတာမျိုးမဖြစ်ရအောင်ပေါ့နော်ဆိုတော့အဲ့ဒါကြောင့်ကျွန်တော်ပြောချင်တယ်ရိုးရာတော့ကျွန်တော်လဲလို့မရဘူးလဲလို့မရပေမဲ့တူးချင်းစင်နေတဲ့လှုပ်လို့ရတဲ့ဟာတွေရှိတယ်ဆိုတော့ကျွန်တော်တို့ထဲကတိုင်းဝိုင်းထက်တယောက်ယောက်ဆုံးသွားပြီဆိုရင်မနီးမကွေးပဲနဲ့ကျွန်တော်တို့သွားဖို့လိုအပ်တယ်နော်အဲ့ဒါပါဝင်ဖို့လိုတယ်သူတို့ကိုအားပေးနေသိမ့်ဖို့လိုတယ်မျက်နှာသွားပြဖို့လိုတယ်ဟုတ်ပြီဆိုတော့အဲ့လိုမျိုးတရားနဲ့တရားကိုလိုရောမလားတစ်ခင်းလေးပြောပါအောင်ပြောပါအာကျွန်တော်ကခိုးလဲလေနော်အားရေးဆိုတော့ခိုး US မှာလဲကျွန်တော်တို့ဟိုကမြန်မာနိုင်ငံထက်မှာမိပါရေမြန်ကိုရီဆိုတော့ဒီမှာခိုးလဲပေါ့နော်မူရောက်ရဲဟိုလုံးဖမ်းစီတာပေါ့နော်အဲ့ဒါကိုခိုးတာပေါ့နော်အဲ့လောက်ချိစီတာပေါ့နော် US မှာ US ကနေလဲအဲ့လိုအကုန်လုံးလူအသားရအလုံးအကုန်ပိုက်ဆံတော့ပြမရဘူးလားရှိတယ်ပေါ့နော်အဲ့ဒါလေးတစ်ချက်ပြောချင်ဒီဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီလိုမျိုးကျွန်တော်တို့အခုကျွန်တော်တို့ဥပမာကျွန်တော်အတင်းသူအတင်းသားတွေ US ရောက်တဲ့အတင်းသူအတင်းသားတွေလောက်နိုင်ဘလောက်ကောင်းမလဲတခါလေးပေါ့နော်စဉ်းစားမိတာဒါပေမဲ့တားကျယ်ပြန့်လွန်မယ်ပေါ့ဆိုတော့နေ့တိုင်းလို့လို့ဟိုဟာသုံးပါတဲ့လူရှိနိုင်တာပဲလေနော်မြန်မာနိုင်ငံကလည်းကျယ်တာဆိုတော့အတင်းသားအလုံးတော့မရအောင်ဒါပေမဲ့ UR တွေလိုက်အမျိုးတွေလိုက်လှုပ်လို့တော့ရပါနော်ပြောချင်တာကတော့ကျွန်တော်တယောက်နဲ့တယောက်ဖေးမကူညီဖို့အင်မတန်အမအရေးကြီးတဲ့အကြောင်းဖြစ်တယ်ဂရနီဆိုတာတဲ့တူးနဲ့တူးဖေးမရန်ဖြစ်တယ်လို့ကျွန်တော်တို့အစာအုပ်ထဲမှာအဲ့လိုရေးထားတာရှိတယ်နော်ဆိုတော့ထိုင်းရွှေစရာချင်းဝန်ချင်းချင်းကိုထိုင်းရွှေပြီးတော့တယောက်နဲ့တယောက်ခရစ်တော်ကြီးတရားကိုကျင့်ကြပါတဲ့တယောက်နဲ့တယောက်ကူညီကြပါဝမ်းနဲ့တဲ့ချိန်မှာနှစ်သိမ့်ကြပါဘဝမ်းတာတဲ့ချိန်မှာတူတူဝမ်းတာကြပါစီလုံးရန်ခြေလမ်းများအိမ်ထောင်၌စီလုံးချင်းနံပါတ်1အိမ်ကိုအိမ်မှာစီလုံးချင်းစရမယ်ဟုတ်ပြီနော်ကိုတယောက်ထဲလဲစီးလုံးရမယ်နော်တချို့တရားဟောဆရာတွေပြောတယ်ကျွန်တော်တယောက်ထဲလဲသဘောမတူနိုင်ဘူးဖြစ်နေတယ်သူတယောက်ထဲသဘောမတူစိတ်ကတစ်ဖက်ကဟိုမှာသွားချင်တယ်ဖခင်ကြောင့်သွားချင်တယ်တစ်ဖက်ကလည်းမသွားချင်ဘူးသူတယောက်ထဲသဘောမတူဖြစ်နေတယ်နော်အဲ့လိုမျိုးဖြစ်တာကြည့်ရတာဆရာမမိုင်အိမ်မမြောင်ကတော်တော်သဘောပေါက်တယ်ထင်တယ်အဲ့ဒီဘိုင်းနော်တယောက်ထဲတောင်မှသဘောမတူတဲ့အချိန်ရှိတယ်ကျွန်တော်တယောက်ထဲသဘောတူရမယ်တမိသားစုလုံးသဘောတူရမယ်အိမ်ထောင်မှာစီးလုံးမှုရှိရမယ်ဟုတ်ပြီနော်ပါခင်တွေကဥဆောင်ရမယ်မိခင်တွေကထောက်ပံ့ကူညီရမှာဖြစ်တယ်မကောင်းတာလုပ်ဖို့တော့မစည်းလုံးကြနဲ့ပေါ့နော်ကောင်းတာလုပ်ဖို့စည်းလုံးဖို့ပဲဖြစ်တယ်နော်เนาะဘုရားကြောင့်မတက်ဖို့အရေးများစည်းလုံးနေစည်းလုံးတာမျိုးတော့တိတ်မလုပ်ကြနဲ့ပေါ့နော်ကောင်းတာလုပ်ဖို့စည်းလုံးကြပါပြီးတော့စည်းလုံးရန်ရည်ရွယ်ခြင်းရည်ရွယ်ချက်ရှိရှိစည်းလုံးရမှာဖြစ်တယ်ဘုံပန်းတိုင်စီကိုသူတကွလှုပ်ဆောင်ခြင်းဘုရားသခင်နိုင်ငံတော်အကြောင်းဟောပြောရမယ်ပြီးတော့ဘာလုပ်ရမလဲသူများကိုတက်တာစေရမယ်ချမ်းသာပေးရမယ်လူနာတို့ကိုချမ်းသာပေးမယ်ဒီစကလုံးနှလုံးကနော်ရေးကြည့်တယ်နော်ဟောပြောရမယ်ချမ်းသာပေးရမယ်ဆိုလိုတာကသူများကို comfort ပေးရမယ်သူများကိုတက်တာစိတ်ချမ်းသာမှုပေးရမှာဖြစ်တယ်လူနာတွေကိုဒါမှမဟုတ်ရင်လူမနာတဲ့မနာပေးလူနာလို့ပြောတဲ့အခါမှာဟိုအဲ့ရပေါ်မှာလဲနေတဲ့လူတယောက်တည်းကိုပဲပြောတာမဟုတ်ပဲねနော်ကျွန်တော်စိတ်ပိုင်းဆိုင်ရာကြိခိုက်ကြတာလည်းရှိပါတယ်နော်လူက39ထက်မှလည်းချမ်းသာပေးကြပါလူနာတွေကိုချမ်းသာပေးကြပါနိုင်ငံတော်တည်မဲ့အကြောင်းဟောပြောကြပါဆိုတော့တဘောကတော့ကျွန်တော်ရဲ့ဘုံပန်းတိုင်ကပါလဲဆိုတော့လူတွေကိုတက်တာအောင်နဲ့တရားနုကပတ်တော်ကိုဟောပြောဖို့ဖြစ်ပါတယ်။ကဘာလုံးဆိုင်ရာရှုထောင့်တိုးတက်မှုဆိုတော့ကျွန်တော်ကဘာလုံးကဒီစီလုံးချင်းမှာတကူတည်းရှိဖို့ပြီးတော့ကွဲပြားသောသဘောထားများကိုရှောင်ကျင်ဖို့တယောက်နဲ့တယောက်မလိုလားအပဲနဲ့နော်လာဇရုအနာယောဂါကိုရက်ပေးတဲ့ခွေးကအနီရောင်ပါမဟုတ်ဘူးတယောက်ကဖြူရောင်ပါဆိုတာမျိုး
အာဒန်အေဝါကတစ်တီးကိုယူတဲ့အချိန်မှာဘယ်လက်နဲ့ကမ်းပါတယ်မဟုတ်ပါဘူးညာလက်နဲ့ပါဆိုတာမျိုးတိတ်ပြီးတော့ရမဖြစ်ကြပါနဲ့နော်ဒါတွေတွေကနော်သဘောထားကွဲစေနိုင်တဲ့အကြောင်းအရာတွေကိုရှောင်ကျင်တာပိုကောင်းတာဖြစ်တယ်နော်မဖွက်ပေးနဲ့တခါလေကျန်သူများမိပြီးသားပြန်ပြန်ဖွက်တတ်တဲ့အဲ့လိုမျိုးမလုပ်ကိုရည်ကြီးတယ်ဆိုတာဒီနေ့သင်ခန်းစာတော့ဒီလောက်ပဲငါတို့ဒီလက်ချင်းချင်းချီရကြမယ်တဲ့ဒီဟာကတော့ဒါနံပါတ်14ရဲ့14ကျွန်တော်တို့ရပြီပေါ့နော်တောင်းနေတဲ့ဟာတောင်းနေတဲ့အထက်မှာဒီ14တခုတော့ရသွားပြီဟုတ်ပြီကျွန်တော်တို့ခဏလေးအနားယူတဲ့အနေနဲ့စကားပြောကြည့်အောင်နည်းနည်းလေးပြောပြီးကျွန်တော်နာယူပဲကြံတဲ့နာယူပဲအတွင်းမှာကျွန်တော်နောက်တစ်ခုပြအောင်ကျွန်တော်ဟုတ်ပြီကျွန်တော်ကြံတဲ့မှာတစ်ခါတခုပြောပြမယ်ကျွန်တော်တို့ဒီဒီကဒေးဗစ်တို့အကလိန်တို့နော်ဆေးတို့တို့ကူးဆောင်ပြီးတော့တော့ဒီပေါ်တော့ပြီးတော့တောက်ကြနေညနေဟုတ်တယ်เนาะရရှိခုအသက်တစ်ခုကြားနေရတယ်အဲ့ဒါအဲ့ဒီကဟုတ်တယ်ကျွန်တော်ပိတ်ပြလိုက်မယ်ဟုတ်ပြီเนาะကျွန်တော်တို့အဲ့ဒါသူတို့တောက်ကြနေညနေမှာသူတို့ဖျားသူသူရှိခိုးကြတယ် online ဖျားရှိခိုးမှုပေါ့เนาะအဲ့ဒါကိုကျွန်တော်တောင်းတာကြာပြီသူတို့လုတ်တဲ့အလက်တွေးလုတ်တဲ့ဟာကျွန်တော်တွေးတဲ့အခါမှာအင်မတန်မှဝမ်းတာတယ်ဒါကျွန်တော်မြင်တာတော့ဒီတပည့်တော်ဖြစ်တင်တန်းကနေရရှိလာတဲ့အကောင်အကျိုးအမြတ်တစ်ခုဖြစ်တယ်လို့ကျွန်တော်မြင်တယ်ဆက်လောက်ချပါလို့ကျွန်တော်အားပေးခြင်းတယ်တကယ်လို့တင်တို့လက်ဒီထဲမှာရှိတဲ့လူတွေလဲနော်တခြားတနည်းအမှာပါဝင်ရတာအစင်အဲ့ဒီနေ့ပါဝင်ဖို့အစင်ပြေတယ်ဆိုရင်ပါဝင်ပေးကြပါလို့ကျွန်တော်အားပေးခြင်းတယ်တခြားတနည်းအမှာပုံမှန်ဖျားရှိခိုးတာမပါဘူးဆိုရင်ပေါ့နော်ဆိုတော့တောက်ကြနေညနေ10နာရီနော်ဟုတ်တယ်နော်မြန်မာနိုင်ငံ10နာရီနော်မြန်မာနိုင်ငံ10နာရီဆိုတော့10နာရီမှာတောက်ကြနေညနေမြန်မာနိုင်ငံ10နာရီကလောက်မှာသူတို့ဖျားရှိခိုးကြတယ်ဘလောက်ထိကြာလဲကျွန်တော်မသိသေးဘူးကျွန်တော်တခါမှမ join သေးသူလို့လည်းနှစ်ပတ်လောက်ပဲရှိသေးတယ်ဆိုတော့ဒါကိုကျွန်တော်တူးချက်နိုင်မယ်ဆိုရင်တော့ကောင်းမယ်ဘာဖြစ်လို့လဲဆိုတော့တချို့ data တွေမှာဖျားချောင်းလည်းမရှိဖျားချောင်းလည်းမတက်အဲ့လိုလူတွေရှိတယ်ဆိုတော့ကျွန်တော်တို့သူတို့ရဲ့ convenient ဖြစ်မဲ့အချိန်နာရီကိုကျွန်တော်ရှာတိုက်ရင်လည်းပိုကောင်းမယ်ဘာပဲပြောအခုအစပြုပြီးဖြစ်တဲ့အကြောင်းကျေးဇူးတင်တယ်နော်အဲ့ဒါတခါတည်းကြီးညာပေးလိုက်မယ်ပါဝင်ချင်တဲ့လူရှိတယ်ဆိုရင်ခုနကျွန်တော်နာမည်ခေါ်တဲ့လူတယောက်ယောက်ကိုဆက်သွယ်ပါသူတို့အနေနဲ့သူတို့ရဲ့ group ထဲမှာထည့်ပေးပါလိမ့်မယ်။လာမယ့်အပတ်မှာကျွန်တော်ပါဝင်နိုင်ဖို့ကျွန်တော်ကြိုးစားခြင်းတယ်။သူတို့ဘာတွေပြောလဲနားထောင်ဖို့ပေါ့နော်။မရှက်မကြောက်ပဲနဲ့သူတို့ဆက်ပြီးလုပ်ဖို့ပေါ့။ကျွန်တော်ပါတော့နည်းနည်းရှက်ကူးရှက်ကန်းနေမလုပ်ဖို့အရင်ကြီးတယ်။ကျွန်တော်နားထောင်ဖို့တက်တက်အရင်ဆုံးလာမှာဖြစ်တယ်။ဘာတွေလှုပ်ကြလဲဆိုတော့လေ့လာတဲ့အနေနဲ့လာမယ်။နော်။ဟုတ်ပြီ။လေ့လာခြင်းနဲ့ဆိုရင်လည်းလာပါလို့ကျွန်တော်ပြောခြင်းတယ်။ဟုတ်ပြီကျွန်တော်တို့နည်းနည်းဟိုရက်စပီပြန်ဖြစ်သွားပြီထင်တယ်ကျွန်တော်ဒုတိယပိုင်းနောက်ထပ်သင်ခန်းစာတစ်ခုသွားမယ်တကယ်တော့ကျွန်တော်ဒီနေ့၃ခုသွားမလို့ဟိုတစ်ခုကကျွန်တော်ဥပုသ္စာပြေကအချိန်ယူသွားတဲ့အကြောင်းကျွန်တော်တောင်းပါနဲ့ဟုတ်ပြီကျွန်တော်နောက်ထပ်တစ်ခုကျွန်တော်ဖွင့်လိုက်အောင်မယ်ဒီတစ်ခုကတော့ကျွန်တော်ပုံမှန်ထက်ပိုပြီး ready မဖြစ်ဘူးပြောချင်တာကကျွန်တော်မြင်သားထားတာမရှိဘူးဒါပေမဲ့ကျွန်တော်တို့ကျွန်တော်ကတိထားပြီးသားဖြစ်တယ်ကျွန်တော်တို့ကြော်ရင်နဲ့မြင်သားသွားမယ်ဟုတ်ပြီနော်ဆိုတော့ကျွန်တော်တို့ဒီအကျွေးတွေများနေလို့အဲ့ဒီအကျွေးတွေမြင်မြန်ဆက်ပေးတာဖြစ်တယ်ဆိုတော့နောက်တစ်ပတ်ကနေစပြီးတော့နောက်တစ်ပတ်မှာဟုတ်ပြီနောက်တစ်ပတ်မှာဆိုကျွန်တော်တနာယီခွဲချိန်ရတယ်ဆိုတော့အဲ့တနာယီခွဲအတွင်းမှာကျွန်တော်တို့ဘာတွေလုပ်လို့ရမလဲဆိုတော့တနာယီခွဲအတွင်းမှာပထမတနာယီမှာသင်ခန်းစာအတိတ်တစ်ခုသွားမယ်နောက်ထပ်နာယီဝက်မှာကြံတဲ့တစ်ခုကြံသေးတယ်အဲ့ဒါကျွန်တော်သွားလိုက်မယ်ဒါဆိုရင်တော့နောက်ထပ်လာမယ်နောက်ထပ်ဒီအပတ်မဟုတ်ဘဲဟိုနောက်တစ်ပတ်ကနေစပြီးတော့ကျွန်တော်တနာယီပြောမယ်နောက်ထပ်နာယီဝက်ကိုမေးခွန်းမေးမယ် test ကျွန်တော်အခုပြောမယ်အခု test မယ်အခုပြောမယ်အခု test မယ်အဲ့လိုလုပ်တော့မယ်ဟုတ်ပြီနော်ဒါဆိုနောက်ပိုင်းမှာကျွန်တော် test လာတော့မယ်ဒါဆိုတော့ဟိုအိမ်ငိုက်လို့တော့မရတော့အိမ်ငိုက်တဲ့လူတော့တရားမှမရှိဘူးကျွန်တော်တခါမှမတွေ့ဘူးဒါပေမဲ့ test စိတ်ဝင်စားစရာကောင်းတယ်အဲ့ဒီ test တွေ၄မေးခွန်းတွေက test တာအရင်ကောင်းတယ်နော်အဲ့ဒါပို့ပြီးတော့တင်တော့ကိုစိတ်အားထက်တန်စေလိမ့်မယ်ကျွန်တော် test တာကိုဟိုဟာကျွန်တော်တို့အခုပုံမှန်ဥပုသ္စာဖြည့်တဲ့အတိုင်းပဲလုပ်ရင်ပိုကောင်းမှာထင်တယ်နော်ဘယ်လိုစဉ်းစားလဲအဲ့လိုပို့ကြိုက်လားအဲ့လိုမျိုးကွက်နဲ့ကိုဖြေကြမယ်လေဖြေပြီးတော့ဘလောက်ရကြလဲဆိုတော့ကြည့်ကြည့်အောင်နော်အဆင်ပြေမယ်မလားဒါ zoom ဖွင့်ရင်းတဲ့တခါတည်းကြည့်လို့ရမလားဒါမှမဟုတ်ရင်ဒီတိုင်းပဲအားလုံး wifi ဖြေကြမလားဘယ်လို wifi ပဲ wifi ပဲဟုတ်ပြီဘာပဲပြောဆိုစဉ်းစားကြည့်လိုက်မယ်လေနော်ဆိုတော့ကျွန်တော်လာမဲ့ပတ်တွေမှာကျွန်တော်သင်ခန်းစာ tick ကနေအနောက်ဆုံးအထိကျွန်တော်ပြန် test မယ်အရေးကြီးတဲ့ point တွေကိုကျွန်တော်ပြန်မေးကြည့်မယ်တကယ်တိတလားတိသွားသလားမရသွားသလားမရသွားဘူးလားဆိုတော့ဆန်းကြည့်မယ်ဆိုတော့အဲ့ဒါရသွားပြီကျွန်တော်မေးခွန်းတွေအားလုံး
အဲ့ဒီကျွန်တော်ပြန်မေးမဲ့မေးခွန်းတွေကအဓိကသူများလွဲချော်နေတဲ့အပိုင်းတွေကိုကျွန်တော်ဦးစားပေးပြီးမေးမှဖြစ်တဲ့အတွက်ကြောင့်အဲ့ဒီမေးခွန်းတွေကအင်မတန်မှအရေးကြီးပါတယ်လို့ကျွန်တော်ပြောချင်တယ်နော်အဲ့ဒါလေးတွေရသွားမယ်ဆိုရင်တော့ကြာပြီးသားတွေအကုန်လုံးပေါင်းလိုက်မယ်ဆိုရင်အများကြီးသက်သာလိမ့်မယ်โอเคဆိုတော့ကျွန်တော်တို့ဒုတိယပိုင်းသွားမယ်နော်ဒုတိယပိုင်းက the spirit of spirit and ministry ဟုတ်ပြီတွေ့ရမယ်လို့ထင်တယ်ကျွန်တော်ပြန်ပြီးနှွေးတဲ့အနေနဲ့အနည်းငယ်ပြန်ပြောပြပေးမယ်နော်တွေ့ရတယ်နော်โอเคဝိညာဉ်စုဝိညာဉ်တော်စုကျင်းစုများနဲ့တာသနာရေးရများဘုရားသခင်ကြီးရဲ့သူ့အသင်းတော်ရဲ့အသင်းသားအားလုံးအတက်အရွယ်တိုင်းနဲ့ဝိညာဉ်စုကျင်းစုများပေးသနာတယ်ဘယ်တက်ရွယ်မဆိုဝိညာဉ်တော်စုကျင်းစုရှိတယ်သူ့အသင်းသားတိုင်းရဲ့အသင်းတော်နဲ့တလုံးလူသားတရက်လုံးရဲ့ဘုံကောင်းကျိုးအတွက်ချစ်ချင်းမေတ္တာတာသနာဖြင့်ဆောင်ရွက်ရန်ဖြစ်တယ်ဘသူနဲ့ဘသူအတွက်လဲအသင်းတော်နဲ့လူသားအားလုံးအတွက်ကောင်းဖို့ဖြစ်တယ်เนาะကိုကျိုးအတွက်မဟုတ်ဘူးအတင်းတော်အတွက်တခုထဲလည်းမဟုတ်ဘူးလူသားအားလုံးဆိုတော့ဗုဒ္ဓဘာသာဘယ်ဂိုင်းကနာမဆိုဘယ်ဘာသာမဆိုအားလုံးအတွက်ဘုံကောင်းကျိုးအတွက်ချစ်ချင်းမေတ္တာနဲ့ဆောင်ရွက်ဖို့ဖြစ်တယ်ဘုရားသခင်ပေးထားတဲ့စုကျေစုကနော်အဲ့တကြောင်တစ်ခါလေကျွန်တော်အယူတီးမိတာမျိုးမရှိပါနဲ့ကျွန်တော်လူသားတွေအားလုံးကိုကျွန်တော်အကျိုးပြုဖို့ဆောင်ရွက်ပါအတင်းဝင်တိုင်းကိုမိမိအလိုရှိတဲ့အတိုင်းခွဲဝေပေးသောကိုယ်စလဲတော်တန်ရှင်းသောဝိညာဉ်တော်မှပေးသောစုကျေးဇူးတော်များသည့်အသင်းတော်မှလိုအပ်သောစွမ်းရည်များနဲ့တာသနာရေးရာများကိုဖျားခန့်အပ်တိလုပ်ငန်းများအလိုက်အဖြစ်စည်းရန်ထောက်ပံ့ပေးသည်ဆိုတော့အသင်းဝင်တိုင်းကိုမိမိအလိုရှိတဲ့အတိုင်းဝေပေးသောကိုယ်စလဲတော်တန်ရှင်းသောဝိညာဉ်တော်နည်းနည်းစကားရှုပ်ယူရှုပ်လိုက်မယ်တန်ရှင်းသောဝိညာဉ်တော်ကအသင်းဝင်တိုင်းကိုပါပေးလဲဆိုတော့စုကျေးဇူးပေးတယ်ဘယ်လိုစုကျေးဇူးမျိုးပေးတယ်လဲဆိုတော့သူအလိုရှိတဲ့အတိုင်းပေးတယ်ဟုတ်ပြီနော်ကျွန်တော်တို့တောင်းချင်တဲ့အတိုင်းပေးတာမဟုတ်ဘဲနဲ့သူပေးချင်တဲ့အတိုင်းပေးတာဖြစ်တယ်။ဟုတ်ပြီနော်အဲကြောင့်ကျွန်တော်တို့မှာရှိနေတဲ့ဟာကကျွန်တော်တို့လူချင်းဆုံးမရဖြစ်ချင်မှဖြစ်မယ်။ဒါပေမဲ့ကျွန်တော်တို့မှာရှိနေတဲ့အဲဒီစုဂျေစုကအဲ့ဒါကျွန်တော်နားလည်ဖို့လိုရတယ်။ကျမ်းစာအရဤစုဂျေစုများတွင်တာသနာရေးဆိုင်ရာယုံကြည်ခြင်းအနာရောဂါငြိမ်းခြင်းပရောဖက်ပြုခြင်းပြီးတော့နှုတ်ကပတ်တော်တရားကိုကြွေးကြော်ခြင်းပြီးတော့တွင်တင်ခြင်းစီမံအုပ်ချုပ်ခြင်းစာနာရိုင်းပင်ခြင်းနဲ့ကိုကျိုးဆွင့်ခြင်းများအပြင်ပရာဟိတလုပ်ငန်းများနဲ့လူတို့ကိုအားပေးခြင်းများပါဝင်သည်ဟုတ်ပြီနော်ဒီထက်မှာပါရရှိကြတယ်ကျွန်တော်တို့မှာကျန်းစာရသာသနာယုံကြည်ခြင်းယုံကြည်ခြင်းစုကျေစုရတယ်လို့ရှိတာကျွန်တော်မှာအားယုံကြည်တယ်ရှိဖို့လိုအပ်တယ်ကျွန်တော်တို့မှာဒါယုံကြည်ခြင်းကတော့အားလုံးမှာရှိတယ်ဒါပေမဲ့စုကျေစုအနေနဲ့ရထားတယ်လို့ရှိတယ်နော်အနာရောဂါငြိမ်းခြင်းပရောဖက်ပြုတဲ့အရာတွေကြွေးကြော်ခြင်းနှုတ်ကပတ်တော်ကိုဝေငှခြင်းပေါ့နော်တွင်တင်ခြင်းသာစီမအုပ်ချုပ်ခြင်းစာနာရိုင်းပင်ခြင်းကိုကျိုးဆွန့်ခြင်းပရာဟိတလုပ်ငန်းများဟုတ်ပြီနော်ဆိုတော့လုပ်ငန်းတာဝန်များအသင်းတော်ကအတိမတ်ပြုသောသာသနာရေးရာများဖြစ်ကြတဲ့အသင်းအုပ်အရာသာသနာပြုအရာတမန်တော်အရာနဲ့ဆရာအရာအတွက်အချို့သောအသင်းသားများသည်ဘုရားသခင်ခေါ်ဖိတ်တော်မူခြင်းနဲ့ခရစ်ဝိညာဉ်တော်၏ထောက်ပံ့ခြင်းကိုရရှိပါသည်တချို့ကိုကြည့်လို့ခေါ်တယ်သူတို့ဒီအသင်းသားများကိုဝန်ဆောင်မှုအတွက်ပြင်ဆင်ပေးရန်ဝိညာဉ်ရေးရာကျင့်ရင့်ကျက်စေရန်အတင်းတော်ကိုတည်ဆောက်ရန်နဲ့ဖယားသခင်ဤယုံကြည်ခြင်းနဲ့အသိပညာတွင်စည်းလုံးမှုကိုအားပေးရန်လိုအပ်ပါသည်အတင်းသားများ၏ဖယားသခင်ဤမျိုးစုံလာသောဂျေစုတော်ဤတစ္ဆာရှိဘန္တာဆိုးများကဲ့သို့ဤစုဂျေစုများကိုအသုံးပြုတဲ့အခါမှာအတင်းတော်ဟာမာယွန်းသောဖြစ်စည်းတတ်တဲ့ဩဝါဒနဲ့လွမ်းမှုမှုကနေကာကွယ်ပေးပြီးတော့ဘုရားသခင်ထံတော်ကနေလာတဲ့ကြီးထွားမှုဖြင့်ကြီးစွာကြီးထွားပြီးတော့ယုံကြည်ခြင်းနဲ့ချစ်ခြင်းမေတ္တာတော်၌တည်ဆောက်လာကြတော့တယ်လို့ရေးထားပါတယ်နော်။ဟုတ်ပြီဒါကကျွန်တော်တို့အတူချုပ်ရေးထားတဲ့ဟာဖြစ်တဲ့အခုနည်းနည်းအရှိကောက်နည်းနည်းပြောပြပေးမယ်နော်။ဟုတ်ပြီကျွန်တော်အရှိကောက်ပြောပြပေးနည်းနည်းလေးကျွန်တော်ဖွင့်ပြပါအောင်ကျွန်တော်နည်းနည်းလေးတောက်ထုတ်တာအဆင်မပြေဖြစ်နေခဏလေး။ခဏလေးနော်။ကျေးဇူးပြုပြီးတော့ကျွန်တော်နည်းနည်းတီးခံပေးပါကျွန်တော်အားလုံးရဲ့မျက်နှာကိုတွေ့ရှင်တဲ့ဟာတွေ့ရှင်တဲ့အခါကျတော့နည်းနည်းလေးဟိုကဖြစ်နေတယ်ဆရာဟုတ်ကဲ့အဲ့ဒီ RM ကကျွန်တော်တို့သခင်ညစာဇာပွဲမှာလည်းတက္ကပြီးသွားပြီမလားဟုတ်ကဲ့ဒီကောင်ကနံပါတ်မှာပြောင်းရသေးဘူးနံပါတ်ပြောင်းသေးတယ်နော်ဟုတ်ပြောင်းရသေးဆိုတော့ဒါကျွန်တော်မြင်မလုပ်ထားသေးဘူးလို့ကျွန်တော်ခုနပြောတဲ့အတိုင်းပဲဟုတ်ပြီနည်းနည်းလေးဒီလိုလုပ်လိုက်မယ်အဲ့ဒါမှကျွန်တော်အားလုံးကိုတွေ့ရလိမ့်မယ်နည်းနည်းလေးသေးသွားရနော်ဟုတ်ပြီတမန်တော်ဝိတုကိုင်းတင်ငယ်တက်မှာပါပြောလဲဟာတင်တို့โอเคတင်တို့တကူကိုခံရမယ်တဲ့ဝိညာဉ်တော်ဆင်းတဲ့အခါမှာတန်ရှင်းသောဝိညာဉ်တော်ဆင်းတဲ့အခါမှာတကူကိုခံရမယ်လို့ပြောတယ်ဟုတ်တယ်နော်ဆိုတော့တက်တည်ဖြစ်မယ်တက်တည်ခံရမှာဖြစ်တယ်ငါရဲ့တက်တည်ဖြစ်မယ်ဟုတ်တယ်နော်တက်တည်ခံရမှာဖြစ်တယ်ဒီတော့ဘုရားသခင်ကကျွန်တော်တို့တန်ရှင်းသောဝိညာဉ်တော်ပေးမယ်ကျွန်တော်တက်တည်ဖြစ်မယ်ဝိညာဉ်တော်ပေးခြင်းရဲ့ရွယ်ချက်ကပါလဲတက်တည်ခံဖို့ဖြစ်တယ်ဟုတ်တယ်နော်ဆိုတော့ကျွန်တော်တို့မှာဝိညာဉ်စုဂျေစုရှိတယ်ဘာအတွက်လဲတက်တည်ခံဖို့ဖြစ်တယ်အေဖက်ခန်းကြီး၄ငယ်9နဲ့10မှာသို့တော်လဲခရစ်တော်သည်စုပေးတော်မူသည့်အတိုင်းငါတို့သည်
ကျေးဇူးတော်အသီးသီးကိုကိုစီခံရတယ်ဘသူပေးတာလဲခရစ်တော်ပေးတာဘာကိုပေးတာလဲစုအနေနဲ့ပေးတာပြီးတော့ကျေးဇူးတော်အသီးသီးဒီမှာစုလို့ပြောတဲ့အခါမှာလက်ဆောင်ကိုပြောတာနော်ကျွန်တော်တို့ဒီဒီခက်စကားနဲ့မတူတော့တဲ့အတွက်ကြောင့်ကျွန်တော်နားလည်မှုပဲနိုင်တယ်စုဆိုတာကျွန်တော်အခုခက်ကြတော့ကိုလှုပ်လှုပ်ရတဲ့ဟာဖြစ်တယ်ဟုတ်တယ်နော်ဒါပေမဲ့စံစာထဲမှာစုလို့ရေးလာပြီဆိုတော့အများသောအားဖြင့်ဒါစုဆိုတဲ့ဟာကဖျားပေးတဲ့လက်ဆောင်ကိုပြောတာဖြစ်တယ်ဒီတော့ဒီမှာထူးခြားသောဝိညာဉ်စုယေရှုမြောက်ပေတကုတ်တေပွဲတွင်ထူးခြားသောအတွင်ဖြစ်ပေတယ်ဆိုတော့ပင်တကုတ်တေပွဲနေ့မှာဒီစုယေရှုကိုပေးတယ်ဆိုတော့ကျွန်တော်ဒီမှာကျွန်တော်ကိုယ်တိုင်စိတ်စဉ်းစားတဲ့ဟာရှိတယ်စဉ်းစားဘူးလားမသိဘူးပင်တကုတ်တေပွဲနေ့မှာဒီစုယေရှုကိုရတယ်ဆိုတော့အဲ့ဒီစုယေရှုကိုအဲ့ဒီပင်တကုတ်တေပွဲနေ့မတိုင်ခင်ရှိလားမရှိဘူးလားမရှိတဲ့သဘောမျိုးဖြစ်နေတယ်နော်ပင်တကုတ်တေပွဲနေ့မှာရတာဟုတ်တယ်နော်ဆိုတော့ပေတရုကအရင်တုန်းကခြားသောဘာသာစကားနဲ့စကားပြောဘူးလားမပြောဘူးပန်တီကုတ်တီပွဲနေ့မှာအဲ့ဒီစကားကိုသူရလာတယ်အဲ့ဒီစုကျေးဇူးအရင်တော့ကအနာယောဂငင်းရတဲ့အခွင့်ကိုသူတို့မရှိဘူးဒါပေမဲ့ပန်တီကုတ်တီပွဲနေ့မှာရှိတယ်သူတို့ကိုဆေးလွတ်တုံးကတော့90 12ယောက်ဆေးလွတ်တုံးကတော့သူတို့ရဘူးတယ်ဒါပေမဲ့ပန်တီကုတ်တီပွဲနေ့မှာသူတို့ကောင်းကောင်းမွန်မွန်ရရှိသွားတယ်ဆိုတော့ကျွန်တော်တွေ့ရတယ်နော်ဟုတ်ပြီစုလတ်များကိုပြီးတော့မူတယ်ဝိညာဉ်စုကျေးဇူးရဲ့ရည်ရွယ်ချက်ကပါလဲတဲ့အတင်းတော် twin ထဲမှာညီညွတ်ဖို့ဖြစ်တယ်လို့ရည်ထားပါတယ်ခရစ်တော်ဤတက်တေကိုတင်တို့တွင်တည်စေသည်ရှိတော်ထို့ကြောင့်တင်တို့သည်ငါတို့သခင်ယေရှုခရစ်ပေါ်ထွန်းတော်မူခြင်းကိုမျှော်လင့်လျက်နေစဉ်စုတော်တစုံတစ်ခုမျှမလျော့ပဲဆုံးလင့်လျက်ရှိတယ်လို့ပြောတယ်။တကော့ခိုင်းဤတအငယ်တအငယ်လေးနဲ့ခွန်ထက်မှာအသင်းတော်ဒီဝိညာဉ်စုယေရှုကိုကျွန်တော်တစ်ခုမှမယုတ်မလျော့ပဲနဲ့ကျွန်တော်တို့အားလုံးရတဲ့အကြောင်းဆုံးလင့်လျက်ရှိတဲ့အကြောင်းရေးထားတယ် sorry ဒီမှာ okay ဆုံးလင့်လို့ဆုံးလင့်စွာရရှိတဲ့အကြောင်းရေးထားတယ်ဟုတ်ပြီလှုပ်ဆောင်ရေးပိုင်းပုံစံတိကောတစ်18ကနေ37ထဲမှာဒီလှုပ်ဆောင်တဲ့အပိုင်းနဲ့ပတ်သက်ပြီးတော့ရေးထားတယ်အကြောင်းမူကဆုံးရှုံးခြင်းတို့ရောက်သောသူတို့၌လည်းဝါကတိုင်းတော်တရားဒီမိုက်တော်တရားဖြစ်တယ်ကဲတင်ခြင်းတို့ရောက်သောငါတို့၌ထိုတရားဒီဖျားသခင်ဤတကူတော်ဖြစ်တယ်ကျမ်းစာလာကြီးကပညာရှိရဲ့တို့ဤပညာကိုငါဖျက်ဆီးမိဉာဏ်ကောင်းသောသူတို့ဉာဏ်ကိုငါပယ်မိဟုလာတည်းပညာရှိကပဲမှရှိတယ်လေကျမ်းပြုဆရာကပဲမှရှိလဲပြဿနာ၌လင့်ချက်သောဆရာကအပဲမှရှိတယ်ဤလောကီပညာကိုဘုရားသခင်ဒီမိုက်စေတော်မူသည်မဟုတ်လောအပဲတို့နိဟုမူကဘုရားသခင်ညာပညာတော်စီရင်ဒီနဲ့ဤလောကီသားတို့ဒီမိမိတို့ပညာအားဖြင့်ဘုရားသခင်ကိုမတိဘဲနေကြတော့ကဘုရားသခင်ဒီယုံကြည်တော်သူတို့ကိုဒေသနာတော်မိုက်မဲခြင်းအားဖြင့်ကယ်တင်ခြင်းကစေတနာရှိတော်မူ၏ယူဒလူတို့ဒီနမိတ်လက္ခဏာကိုတောင်းတကြ၏ဟေလသလူတို့ဒီပညာကိုရှာတကြ၏ငါတို့မူကလက်ဝါးကတိုင်းမှာတည်ခံတော်မူသောခရစ်တော်၏အကြောင်းကိုဟောပြောကြ၏နော်ဒီမှာသူဘာရီပြောတယ်လဲဆိုတော့သူတို့လှုပ်ဆောင်ရတဲ့လှုပ်ဆောင်ရေးပိုင်းနဲ့ပတ်သက်တဲ့ပုံစံကိုသူဖော်ပြရင်းနဲ့သူတို့စုကျေးစုအတီးတီးရှိတဲ့အတိုင်းသူတို့လှုပ်ဆောင်တဲ့အရာ25နေ့ကျွန်တော်ထပ်ဖတ်ပြမယ်ဘုရားသခင်မိုက်မဲခြင်းယာယီလူတို့ညာပညာထက်တာ၍ပညာရှိတယ်ဘုရားသခင်အားနည်းခြင်းယာယီလူတို့ရဲ့ဆွမ်းအားထက်ပို့ပြီးတော့ဆွမ်းအားရှိတယ်ညကိုတို့တင်းတို့ခေါ်တော်မူခြင်းအကြောင်းအရာကိုဆင်ခြင်ကြလောခေါ်တော်မူသောသူဒီလောကီပညာရှိများမပါတခါလေလောကပညာမရှိတဲ့အခါမှာစိတ်အားငယ်မိကြလားမသိဘူးကျွန်တော်ဆိုရင်တော့เจ้าปัญญาမရှိတဲ့အချိန်မှာစိတ်အားအယံငယ်ငယ်မိတယ်တခါလေးပေါ့နော်ဒါပေမဲ့ဖျားခေါ်တဲ့အချိန်မှာလောကီပညာမပါဘူးလို့ပြောတယ်เนาะအခုကျွန်တော်သင်နေတာလေလောကီပညာမဟုတ်ဘူးเนาะဓမ္မပညာเนาะဒါလောကီပညာမရှိတော့လောကီပညာလူတွေတတ်လာတဲ့အခါကျကျွန်တော်ရှင်တဲ့အခါမှာတခါလေးအားငယ်မိတယ်လောကီပညာတဲ့ကျွန်တော်ဓမ္မပညာသင်ဖို့ရည်ကြီးတယ်ဘုရားသခင်ဒီပညာရှိတို့ကိုရှက်ကြောက်စေခြင်းကလောကီရန်နိုင်မိုက်မဲသောသူကိုရွေးတတ်လောကီရန်နိုင်မိုက်မဲသောသူကိုရွေးတတ်တယ်တဲ့ပညာရှိလို့ပြောတဲ့လူတွေပညာတတ်တယ်လို့ပြောထားတဲ့လူတွေမိုက်ဟောကိုဖရာသခင်ကဘယ်လိုပြောင်းပြန်လံပစ်လဲဆိုမိုက်မဲတော်သူဆိုတဲ့အခါမှာပြောချင်တာပညာလော့ကီပညာမရှိတော်သူကိုပြောတာဖြစ်တယ်ကျွန်တော်ဥပမာကျွန်တော်အသင်းတော်စပြီးတော့ pointer ကျွန်တော် pointer ဘယ်နှစ်ယောက်တိကြလဲကျွန်တော်တယောက်နှစ်ယောက်လောက်ပြောကြည့်အောင်ကျွန်တော်တို့ pointer အသင်းတော်မှာအသင်းတော်ကိုစတင်တဲ့လူတွေ William Miller ပညာတတ်လားပညာတတ်မဟုတ်လားပညာတတ်မဟုတ်ဘူးမှာ LNG ဝိုက်အကြောင်းမဲ့တန်းတက်မှုလေအလန်ဂျီဝိုက်အကြောင်းမဲ့တန်းနေလဲနတ်တန်း grade 2ဆိုတော့တန်းပေါ့ကျွန်တော်မြန်မာလိုပြောရင် grade 2လောက်ပဲရှိဘူးတဲ့ James White ဘယ်သူလဲ James White လဲဘယ်နှစ်တန်းမှမရှိဘူးသူတို့ရဲ့တန်းပညာမရှိဘူးပြီးတော့ဟိုဟာ Joseph Bate သူကတော့မာလိမ်မှုတယောက်ဖြစ်တယ်
ဒါပေမဲ့သူ့မှာအတန်းပညာမရှိဘူးဆိုတော့အတန်းပညာမရှိတော့လဲတကယ်နဲ့နဲ့တဲ့ကျန်းစာကိုဖော်ထုတ်လို့ရတယ်အဲ့ဒီတော့ကြောင့်အားမငယ်မိနဲ့เนาะအားလုံးဝအားမငယ်မိနဲ့ကျန်းစာကိုနာနာဖနာနာလိတ်လာဖယားကသူသုံးချင်တဲ့လူသူသုံးလို့ရတယ်ဟုတ်တယ်เนาะအဲ့ဒီတော့ကြောင့်ကိုကအသုံးကံဖို့ပဲရည်ကြည်တယ်ဒီတော့ဒီညမှာလှုပ်ဆောင်ရေးအပိုင်းပုံစံမှာဘုရားသခင်ကလော့ကီပညာကိုမသုံးပါဘူးเนาะလော့ကီပညာမရှိတဲ့လူလည်းဘုရားရွေးနှုတ်ပါတယ်သုံးပါတယ်ပြောချင်တာကဖယားသခင်ဘယ်သူမှဆိုတုံးလို့ရတယ်တင့်ကိုလည်းတုံးလို့ရတယ်ကျွန်တော်တို့တခါလေးလော့ကီပညာပွဲပညာတွေမရတဲ့အခါမှာအားငယ်မိတတ်ကြတယ်အားငယ်စရာမလိုဖယားသခင်တုံးနိုင်တယ်တတိဆွမ်းအစွမ်းတတိရှိတော်သူကိုရှက်ကြောက်စေခြင်းကလော့ကီရနဲ့အားနေတော်သူကိုတုံးတယ်တဲ့ဖယားသခင်အလုတ်လုတ်တာเนาะဖယားသခင်အလုတ်လုတ်တာအဲ့ဒါကြောင့်တန်ခါတယ်ကြီးပဲလေခရစ်တော်ရဲ့နိုင်ငံတော်ကိုပြောင်းပြန်လာဖို့ပြောချင်တာကဘာကြီးကိုပြောင်းပြန်လာမယ်လို့လေတန်ခါတယ်ကြီးပဲဖြစ်တယ်စဉ်းစားကြည့်လေစင်စားဘူးလားဖခင်ရဲ့နိုင်ငံတော်ကိုပြောင်းပြန်လာဖို့ဖခင်သခင်ကတာမန်လူတကယ့်တန်ခါတယ်တွေပဲတုံးတယ်အဲ့ဒါကြောင့်ဒီလူတွေတအားစိတ်အားထက်တန်တာဒီတို့ရဲ့ကျောင်းတက်ဖို့တွေကိုလည်းဒီမှာ discipleship တက်တဲ့လူတွေကိုလည်းပြန်ကြည့်ကြည့်လိုက်အောင်ပညာတတ်တွေပါလာလားလို့ပညာတတ်တွေကနော်ကြာကြာမခံဘူးတော့ပညာတတ်တွေကပညာမာနရှိကြတယ်လေပညာမာနရှိကြတဲ့အခါကျဖယားမှအစီမနှိမ်ချဖို့မရှိတော့ဖြစ်နေတယ်။နော်နှိမ်ချဖို့အရန်လိုအပ်တယ်ဖယားနဲ့ပတ်သက်လာဆိုနှိမ်ချဖို့ရည်ရှိခံဖို့ဆိုနှိမ်ချဖို့နော်အဲ့ဒါဒါလိုအပ်တယ်။ဟုတ်ပြီမရှိမဖြစ်တော့အတိုင်းအတာဂလာတိ5:20-23မှာကျွန်တော်တို့ဘာကမရှိမဖြစ်လိုအပ်လဲချစ်ချင်းမေတ္တာမရှိမဖြစ်လိုအပ်တယ်။ဝိညာဉ်စုဂျေဇူးကကျွန်တော်ပြောဘူးတယ်နော်မမိလားဝိညာဉ်စုဂျေဇူးကလူတိုင်းအတူတူမရဘူးဒါပေမဲ့ဝိညာဉ်အတီးကတော့လူတိုင်းအတူတူရကိုရရမယ့်ဟာဖြစ်တယ်ဟုတ်တယ်နော်ကျွန်တော်တောင်းရမယ့်ဟာပါတယ်လေမရှိမဖြစ်လိုအပ်သောအရာဂလာတိအခန်းကြီး9:20-23ကိုမရှိမဖြစ်တောင်းရမှာဖြစ်တယ်အလွတ်ကျက်ထားပါဒီကောင်ကအလွတ်ကျက်တာလုံးဝကောင်းတဲ့အရာဖြစ်တယ်နော်အဖက်ကန်းကြီး9အငယ်9မှာအလင်းတော်ရဲ့အကျိုးဆုံးလင်းသောကောင်းမွန်ခြင်းဖြောင့်ဝဲခြင်းစစ်စာရှိခြင်းဖြစ်တယ်ဒါကအလင်းတော်ရဲ့အကျိုးတွေပြောထားဖြစ်တယ်တစ်ကောခိုင်း73မှာယုံကြည်ခြင်းမျှော်လင့်ခြင်းချစ်ခြင်းမေတ္တာ3ပါးတည်တယ်လက်ထက်မှာပါအမျက်ဆုံးနဲ့လည်းချစ်ခြင်းမေတ္တာကအမျက်ဆုံးဖြစ်တယ်အဲ့ဒီတကြောင်တန့်ရှင်းသောဝိညာဉ်တော်ရဲ့စုကျေစုကျွန်တော်တို့မှာမရှိတဲ့ဟာတွေရှိနိုင်တယ်ဒါပေမဲ့မဖြစ်မနေရှိဖို့ကဝိညာဉ်တော်အသည်ရှိကိုရှိရမှာဖြစ်တယ်ဒီရင်ကျွန်တော်တို့တောင်းဖို့အမတမ်းမှအရေးကြီးတာဖြစ်တယ်မနဲ့ညနေ့လဲသမင်းစားတဲ့ချိန်လဲတောင်းပါဝိညာဉ်စုကျေစုဟာဝိညာဉ်အာဒီကိုတောင်းပါရအောင်တောင်းပါဖျားပေးလိုက်မယ်เนาะခရစ်တော်ကပါပြောတယ်နင်တို့ခုထိမတောင်းသေးဘူးเนาะဒါကမုံကိုတောင်းရင်ပါပေးမဲ့လူလဲကြောက်ကိုပေးမဲ့လူမရှိဘူးဒါကငါးကိုတောင်းရင်ကီမီကောက်ပေးမဲ့လူမရှိဘူးနင်တို့ပါဘယ်လိုခုထိဝိညာဉ်ကိုမတောင်းရသေးတာလဲလို့ပြောပါတယ်เนาะကျွန်တော်တို့ဝိညာဉ်ကိုတောင်းဖို့လိုအပ်ပါတယ်ယောမခန်းကြီး7ငွေ36ကနေခန်းကြီး7ငွေ1မှာပါရည်ထားလဲဆိုတော့ခတ်သိမ်းတော့ရတဲ့လူကိုတော့ထဲက၎င်းကိုတော့ဖြစ်၎င်းကိုတော့ဘို့အလို့ငါ၎င်းဖြစ်တဲ့ကဘာဆက်ဆက်ဘုံကြီးဆိုတော့မူပါစေတည်းတကယ်တော့37 36ကနေအခန်းကြီး7ငွေနဲ့ငွေနှစ်တိကိုပြောတာဖြစ်တယ်เนาะဒါနှစ်ပိုင်းခွဲထားလို့တစ်ပိုင်းပဲเนาะအဲ့လိုပဲမှတ်ထားပါเนาะအဲ့ဒီထဲမှာဘုရားသခင်ဘုံထင်ရှားဖို့ဖြစ်တယ်လို့ပြောတယ်ဆိုတော့ကျွန်တော်တို့ဟာเนาะအသက်ရှင်ခြင်းလက္ခဏာနဲ့ပြည့်တဲ့အသက်ရှင်ခြင်းလက္ခဏာနဲ့ပြည့်ပြီးတော့တန့်ရှင်ခြင်းလက္ခဏာနဲ့ပြည့်တဲ့ရစ်ဖြစ်ရမယ်လို့ပြောတယ်ရစ်ဆိုတာဘာလဲအသေးကောင်ပြောတာမလားရစ်ကောင်ဆိုတာဟုတ်တယ်နော်အသေးခန္ဓာကိုပြောတယ်မလားဘာဖြစ်လို့ပေါလုကဒီမှာယောမခိုင်းစနစ်ထဲမှာအသက်ရှင်ခြင်းလက္ခဏာရှိတဲ့ရစ်လို့ပြောရလဲအဲ့ဒါဘာကိုပြောရလဲသိလားအသက်ရှင်ခြင်းလက္ခဏာရှိတဲ့ရစ်ကောင်ဆိုတာတကယ်တော့တည်တဲ့ကောင်ပဲပြောချင်တာကျွန်တော်သက်ရှင်နေပေမဲ့လည်းအသေးလိုပဲဖြစ်ရမယ်ဆိုလိုတာကတော့ကျွန်တော်အပြစ်မှာတည်ရမယ်မကောင်းတဲ့အရာမှာတည်ရမှာဖြစ်ပြီးတော့အသက်ရှင်ခြင်းလက္ခဏာနဲ့ပြပြီးတော့တန့်ရှင်ခြင်းလက္ခဏာနဲ့အသက်ရှင်ရမှာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့အသက်ရှင်သေးတဲ့ဟာတွေယောအာဂလာတိ1:20ကပါပြောလဲမမိတဲ့လူရှိလားဂလာတိ1:20ဆရာမ airport စီတိုင်ပြောရမယ်ထင်တယ်ဂလာတိ1:20ပါတယ်ထင်တယ်နော်အလွတ်ကျမဲ့အထက်မှာအဖက်ခန်းကြီးလေးငယ်တစ်ကနေ3ထက်မှာခေါ်တော်မူခြင်းကျေးဇူးတော်ကိုသင်တို့ဒီခံရနေအလျောက်ကျင့်ဆောင်မိအကြောင်းသခင်ဖရာအတွက်ကြောင့်ကျင့်ခံရတော့ငါကြီးသင်တို့ကိုတိုက်တွန်းလို့ဆိုပါ၏အရာရာ၌စိတ်နှိမ်ချခြင်း
ူညံတိမ်မွေခြင်းစိတ်ရှိခြင်းနဲ့ပြည့်စုံရမယ်ဟုတ်ပြီနော်ကျွန်တော်အရာရာ၌စိတ်နှိမ်ချခြင်းနူညံတိမ်မွေခြင်းစိတ်ရှိခြင်းစုကျေစုရလာပြီဆိုရင်တချို့စုကျေစုရှိတဲ့လူတွေကတချင်းတော်တယ်ဥပမာနော်တချင်းတော်တဲ့လူဒီလူတွေကထောင်လွှားတတ်တယ်စိတ်ဉာဏ်ချခြင်းမရှိတော့ပြီးတော့သူတို့ကောင်းစားဖို့အတွက်သူတို့လှုပ်လာတတ်တယ်နော်တကယ်တော့စုကျေစုဆိုတာဘယ်သူကောင်းစားဖို့လဲအသင်းတော်ကောင်းစားဖို့ဖြစ်တယ်ဒီလိုပဲနော်တရားဟောကောင်းလာပြီဆိုရင်ထောင်လွှားလာကြတယ်စကားပြောတိုင်းလေတန်တွေမာလာတတ်တယ်ဒီထက်မှာကျွန်တော်ထက်မှာစကားပြောကောင်းတယ်လို့လည်းတချို့ရှိတယ်တတိထားပေါ့ဗျာဘုရားသခင်တုံးပြူလာခဲ့တဲ့ချိန်တစ်ချိန်ရှိလာပြီဆိုရင်တော့နော်ကိုနှိမ်ချဖို့နူးညံ့တိမ်မွေခြင်းစိတ်ရှိခြင်းရှိဖို့လိုအပ်တယ်နော်စကားပြောတာကတလောကလုံးကိုကျွေးတယ်လို့မျိုးစကားတော့မပြောမိစေနဲ့ပေါ့နော်ဘုရားကတင့်ကိုအသုံးပြုတဲ့နေရာကိုတင်တိပါနော်ဘုရားကလူတိုင်းကိုအသုံးပြုတယ်နော်တင့်ကိုပဲအသုံးပြုနေတာမဟုတ်ဘူးတင်စကားပြောတတ်လို့တလောကလုံးကြီးကိုတင်ကအကုန်လုံးတရားစီရင်ဖို့မဟုတ်ပါဘူးနော်မေတ္တာနဲ့တယောက်ကိုတယောက်တီးခန့်ချင်းရှိပြီးတော့အတင်းတင်ပေါင်းတင်ဖွဲ့ရှင်းချင်းအားဖြင့်တင်းတို့ဒီအချင်းချင်းစိတ်သဘောထားမချမနာတလုံးတော့အတက်ဖြစ်အတော့ကကြိုးစားအားထုတ်ကြလို့တင်းတော်တိုးပွားခြင်းအတွက်ဘုရားသခင်ဒီစုကျေစုပေးထားတယ်အဲ့ဒါကြောင့်ကျွန်တော်တို့အားလုံးတလုံးတော့အတက်ဖြစ်ပြီးတော့ကြိုးစားအားထုတ်ရမယ်ခုနကတင်ခန်းစာနဲ့လက်ခတ်ဆင်ဆင်ဖြစ်သွားတယ်เนาะတကယ်တော့ဟို14နဲ့18နဲ့ဖြစ်သွားလဲနည်းနည်းခတ်ဆင်ဆင်ဖြစ်တယ်ဘုံသာသနာကျွန်တော်တို့လုပ်နေသောသာသနာဟာဘုံသာသနာဖြစ်တယ်ဆရာပဲလှုပ်ပြီးတော့အတင်းသူတင်းသားတွေကခွန့်ကြွေးဖို့အနော်ငှက်ကလေးတွေကသူတို့အမိလာရင်အာအာအာဆိုပါစားဟာနေတယ်လို့မျိုးကျွန်တော်အတင်းသားတွေကသူတို့ကိုသူတို့အဲ့လိုထင်နေကြတာအဲ့ဒါကြောင့်သူတို့ကိုဆရာတွေကတစ်ချိန်လုံးတရားဟောဆင်ပေါ်နေသူတို့ကိုတစ်ချိန်လုံးတရားတိုက်ကြွေးဖို့ကြီးပဲသူတို့အဲ့လိုပဲမျှော်လင့်ထားတယ်ဒါပေမဲ့နှစ်ပေတစ်ပေနှစ်ကိုထဲမှာတင်းတို့မူကတင်းတို့ဆိုတာသူတို့ပြောရလဲယုံကြည်သူတွေအားလုံးကိုပြောတာတင်းတို့မူကမောင်မိုက်ထဲမှာအဖွဲတော့အလင်းတို့ခေါ်သွင်းတော်မူသောသူဤကုန်ကျေးဇူးတော်မြောက်ဖော်ပြခြင်းကရွေးချယ်တော်မူသောအမျိုးဖြစ်ကြ၏မင်းစီစိန်ရှိသောယေဘရဟိအမျိုးဖြစ်ကြ၏တဲ့တင်းကိုတင်ယေဘရဟိမန်တိလားဆရာတွေပဲယေဘရဟိပါလို့ပြောခြင်းလားတင်းဟာလည်းယေဘရဟိမျိုးဒါကျမ်းစာပြောတာကျွန်တော်ပြောတာမဟုတ်နော်ဟောဆရာခံမောရကျမလည်းကျွန်တော်လည်းယေဘရဟိဖြစ်တယ်လို့ပြောတယ်လို့မပြောနဲ့ကျမ်းစာကပြောတာဟောပေတရုပြောတယ်လို့ပြောခြင်းပြောကျွန်တော်တော့မထည့်နဲ့အောင်နော်တစ်ပေခိုင်းနေငယ်ကိုမာတင်းကိုတိုင်းဟာမင်းစည်းစိမ်ရှိသောယေဘရဟိအမျိုးဖြစ်တယ်။တန့်ရှင်းသောလူမျိုးဖြစ်တဲ့ပိုင်ထိုက်တော်မူသောပေါင်းတင်ဖြစ်တယ်။အဲဒါကြောင့်ဆရာတွေပဲယေဘရဟိဖြစ်တယ်ဆိုတဲ့ခံယူချက်ကိုခဏပေးဖယ်ပါ။သူတို့ကိုဖျားအုံပြုတဲ့ပဲနေရာမှာလဲတရားဟောဆရာမြတ်ခန်းကန္တ။ဧဘေခန်းကြီး၄ငယ်၁၁စနစ်ခရစ်တော်ရဲ့ကိုယ်တည်ကိုတည်ဆောက်ရွေးတယ်။ဘာလို့ဖို့လဲခရစ်တော်ရဲ့ကိုယ်ကိုတည်ဆောက်ဖို့အသင်းတော်ထဲမှာရှိတဲ့ခရစ်တော်ရဲ့ကိုယ်ဘယ်သူ့ကိုပြောလဲကျွန်တော်တင်းသူတင်းသားတွေအားလုံးကိုပြောတာ sorry ဟုတ်တယ်တင်းသူတင်းသားတွေကိုတည်ဆောက်ဖို့အတွက်ဓမ္မဆရာရဲ့အမှုကိုပြုတတ်ရမည်နော်တန်ရှင်းသူတို့ကိုပြုပြင်ခြင်းကပြင်ဆင်ခြင်းကတဲ့အင်္ဂလိပ်မှာကြည့်မယ်ဆိုရင်ပို့ပြီးတော့နည်းနည်းစကားလုံးပို့ထည့်တယ်နော် to equip the saint equip ဆိုတာကပြင်ဆင်ပေးတာပေါ့ဒါမှမဟုတ်ရင်အမှုမှတခုခုပြုထောင်ပေးတာပေါ့တဘောမျိုးပေါ့နော်ဆိုတန်ရှင်းသူတို့ကိုပြင်ဆင်ခြင်းလို့ငါတရားဟောဆရာရဲ့တာဝန်နော်ဒါတန်ရှင်းသူတို့ကိုပြင်ဆင်ခြင်းကတရားဟောဆရာတို့ပြောတဲ့ခါမှာ၄မျိုးပေါ်ပြထားတယ်။တစ်ကတမန်တော်အရာ၌၎င်းတမန်တော်လုပ်တဲ့လူတွေတချို့က prophet အရာမှာရှိတဲ့လူတွေတချို့ကပါလဲသာသနာပြုအရာမှာလုပ်တဲ့လူတွေ evangelist တွေတချို့ကသင်ဥစ္စာမှာဆရာအရာ၌၎င်းသင်ဥစ္စာဆရာအရာဒီနှစ်ခုကဒွန်တွဲပြီးတော့ထားထားရယ်နော် Greek မှာဒွန်တွဲပြီးသုံးထားတာဖြစ်တယ်။ဆိုတော့ဒီလူတွေကတန်ရှင်းသူတွေကိုပြင်ဆင်ဖို့ဒါသူတို့ရဲ့ခံကန္တာဖြစ်တယ်ဟုတ်ပြီနော်ဒါကျွန်တော်တို့ရဲ့ doctrine တက်မှာပါတာနော်ဟုတ်ပြီဆိုတော့အစုကျေးဇူးနဲ့တာသနာတော့တယောက်ကောင်းစားဖို့မဟုတ်ဘူးသင်တော်တစ်ခုလုံးအတွက်ဖြစ်တယ်ကျွန်တော်ပြောပြပြီလူတယောက်တည်းထူးထူးချွန်ချွန်နဲ့သူတယောက်တည်းကောင်းစားဖို့မဟုတ်ဘူးကွဲပြားမှု၌စီးလုံးခြင်းတူညီခြင်းမဟုတ်ဘူးဟုတ်ပြီကျွန်တော်တို့ဟာ unity နော်ဘယ်လိုပြောလဲdiversity unity in diversity ပေါ့နော်ကွဲပြားတယ်တယောက်နဲ့တယောက်မတူကြဘူးလက်တွေလည်းရှိတယ်ခြေထောက်တွေလည်းရှိတယ်မတူကြဘူးဒါပေမဲ့စီးလုံးကြတယ်ဒါပေမဲ့တူညီခြင်းမဟုတ် uniformity မဟုတ်ဘူးကျွန်တော်တို့အားလုံးကကျွန်တော်အားလုံးကိုတရားဟောဆရာအနေနဲ့ train လုပ်မရအောင်တင်းသားအားလုံးကိုဒီကလူတွေတော့ဖြစ်ချင်တော့ဖြစ်နိုင်တယ်ဟုတ်ပြီနော်ဒီကတပိတော့ဖြစ်တင်တန်းတက်တဲ့လူတွေတော့ဖြစ်ချင်ဖြစ်နိုင်တယ်ဘာကြောင့်လဲသူတို့တင်းတို့စိတ်ထဲမှာတက်တေခံချင်တဲ့လူတွေကြီးပဲဖြစ်တယ်ကျွန်တော်တို့ပြီးခဲ့တဲ့အခါတော့ကဒီတင်ခန်းစာကိုတင်တော့ကကျွန်တော်တက်တေခံကြတယ်ဟုတ်တယ်နော်ကျွန်တော်မှတ်မိသေးတယ်အားလုံးကသူတပားကိုဝေငှချင်တဲ့လူတွေပုံများတယ်။ဟုတ်တယ်ကျွန်တော်ဒီလူတွေကို train ပေးလို့ရရမယ်။ဒါပေမဲ့ကျွန်တော်မှာ church တစ်ခုရှိပြီးတော့ကျွန်တော် church ကလူတွေအားလုံးကိုကျွန်တော်လိုတရားဟောဆရာဖြစ်ဖို့အားလုံးကို train လုပ်ရလား။မရဘူးအားလုံးက uniformity မဖြစ်နိုင်ဘူး။
သူကန်တန်းနဲ့သူကျွမ်းကျင်လဲကျွမ်းကျင်ရလိမ္မာရာဖြစ်တယ်အဲ့ဒါကြောင့်သူတို့ရဲ့ကျွမ်းကျင်ရလိမ္မာရာကိုပေါ်ထုတ်ပြီးတော့အဲ့ဒီအပေါ်မူတည်ပြီးကျွန်တော်အလုပ်လုပ်မယ်ဆိုရင်ဒါထီရောက်တဲ့သာသနာကိုကျွန်တော်ပြီးမှာဖြစ်တယ်အကုန်လုံးကတရားဟောဆရာသွားလုပ်လို့မရဘူးအဲ့ဒါကိုကျွန်တော်နားလည်ဖို့လိုပါတယ်အဲ့ဒါကြောင့်เนาะကျွန်တော်တို့အားလုံးကကြောင်းတဲ့တိုက်လုံးစိတ်ဆက်၍ကြီးပွားသဖြင့်သခင်ဖျားဖို့လို့ငါတန်ရှင်းသောပိတ်မှဖြစ်ကြတယ်เนาะဆိုတော့ထူကြောင်းတဲ့တိုက်လုံးဒီစိတ်ဆက်၍ကြီးပွားသဖြင့်လို့ပြောတာအကုန်လုံးကတစ်ခုနဲ့တစ်ခုတဟဇာတဖြစ်အောင်လုပ်ပြီးတော့တယောက်နဲ့တယောက်အခြားတူကိုပြင်ဆင်ဖို့မဟုတ်ပဲနဲ့မိမိကိုမိမိကဲဆိုဖြန့်ချတယောက်ကိုပြင်ဆင်ဖို့မဟုတ်အကုန်လုံးကတိုက်ကြီးတစ်ခုရှိတယ်ဆိုအဲ့ဒါကိုမလှုပ်ရှောင်ဟိုကဒီကြောက်ငယ်ငယ်လေးရှိမယ်အပြားလေးလည်းရှိမယ်တစ်ခုနဲ့တစ်ခုမလှုပ်ရှောင်လှုပ်ဖို့ဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်စုကျေးဇူးရဲ့ယူရချက်တည်တည်ခံခြင်းဖြစ်တယ်နင်တို့သွားရလူမျိုးတကာတို့ကငါတပည့်ဖြစ်စေမယ်ဖြစ်စေရမယ်ဆိုပြီးပြောတာဖြစ်တယ်ဆိုလိုတာကတည်တည်ခံဖို့ကျွန်တော်တို့အားလုံးကတည်တည်ခံဖို့ဖြစ်တယ်တည်တည်ခံဆိုတာတရားဟောဖို့မဟုတ်ဘူးနော်တက်တေခံတယ်တရားဟောတာကွဲတယ်เนาะတက်တေခံတယ်ဆိုတာကိုခံရတဲ့ကောင်းကြီးကိုသူများကပြန်ပြီးတော့ပေါ်ပြပေးခြင်းဖြစ်တယ်ဝင်းငါခြင်းလည်းဖြစ်နိုင်တယ်ဟုတ်ပြီเนาะဆိုလိုတာကကိုကလက်မှုကျွမ်းခြင်းတယ်ကိုကကားပြင်တတ်တယ်အတင်းတော်အခြေကဖြစ်စေတပြင်ကလူတွေဖြစ်စေကျွန်တော်အားလာတဲ့ချိန်လေးမှာသွားပြီးတော့လာသူတို့ကားပြင်ပေးတာမျိုးသူတို့လက်စစ်မီးတွေပြင်တတ်တယ်ကိုကသွားပြင်ပေးတာမျိုးသူတို့ကိုစာတင်ပေးတတ်တယ်စာတင်ပေးတာမျိုးတခုခုကိုကကျွမ်းကျင်တဲ့ဟာကိုကိုသွားတင်ပေးတာမိတ္တဟာရဖွဲ့ပြီးတော့အဲ့လိုလုပ်ရင်းနဲ့ကျွန်တော်ကျမရဲ့တက်တာမှာဖရာဘယ်လိုဘယ်လိုကောင်းကြီးပေးတယ်ဖရာကဘယ်လိုပို့ဆောင်ပေးတယ်ဘယ်လိုနှုတ်ကပတ်တော်ပေးတယ်ဆိုတာကိုကျွန်တော်တို့ပေးဖို့ဖြစ်တယ်ဒါပေမဲ့အရေးကြီးတာကတော့သူတို့ကိုဖရာရဲ့တပည့်တော်ဖြစ်ဖို့ကျွန်တော်တို့လုပ်ဖို့လူတွေအားလုံးကိုဖရာစီခိုင်းတာဖြစ်တယ်ဝိညာဉ်စုယေရှုကိုမှန်ကန်စွာအသုံးပြုရန်ပြက်ကွက်ခြင်းကဲကိုကိုပေးထားတဲ့စုယေရှုကိုမှန်ကန်အသုံးမပြုဘူးဆိုရင်ဘာဖြစ်သွားပြန်မလဲနော်ငါငွေကိုပွဲစားလက်တော့အရမီနေမလို့တိုင်ရင်ပွဲစားလက်ထဲအပ်ပါလားလို့ပြောအတော်ယူပြီးတော့တချို့ကတခြားလူမျိုးဘာသာပြန်တတ်တယ်ဆိုလိုတာလူတချို့ကအဲ့ဒါကိုဟိုဘယ်လိုဘာသာပြန်လဲဆိုတော့တင်ရဲ့အလူငွေတွေကိုပေးပြီးတော့တရားဟောဆရာတွေပေးတယ်ဆိုရင်သူတို့တရားဟောမှာပေါ့ဆိုတဲ့သဘောမျိုးနဲ့ပြောတတ်တယ်ဆိုတော့မဆိုးပါဘူးအတိတ်ပဲကတော့အဲ့လူမျိုးတော့တည်ကြကြတော့မဟုတ်ဘူးဆိုလိုတာကတော့သဘောတရားတော့အရေးကြီးဆုံးကတော့ကျွန်တော်တို့ဟာကျွန်တော်တို့ပေးထားတဲ့စုယေရှုကိုကျွန်တော်တို့ပြန်သုံးရမှာဖြစ်တယ်မသုံးဘူးဆိုရင်တော့သာဓုတစ္ဆာရှိတော်ငယ်သားကောင်းလို့မပြောဘဲနဲ့အရှင်သည်ဆိုးညစ်ပြင်းရည်တော်ငယ်သားเนาะသာဓုတစ္ဆာရှိတော်ငယ်သားကောင်းလို့ပြောခံခြင်းလားဒါမှမဟုတ်ရင်ဆိုးညစ်ပြင်းရည်တော်ငယ်သားလို့ပြောခံခြင်းလားဒါကတော့ဒါနောက်ဆုံးသောကာလမှာဖခင်ကတော့တစ်ဖက်မဟုတ်ရင်တစ်ဖက်ကိုတော့ကျွန်တော်ပြောမှာပဲဖြစ်တယ်အဲဒါကြောင့်ဝိညာဉ်စုယေရှုမြတ်ကိုပေါ်ထုတ်ရမယ်ယောဟန်ခိုင်း30ငယ်30အသက်ကလွတ်ယုံမြတ်မကပဲအထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းကကျွန်တော်ပြောပြမယ်ကျွန်တော်စုယေရှုကိုလေအသင်းတော်ထဲမှာအသုံးပြုကြည့်ကျွန်တော်ချင်းချင်းထဲမှာအသုံးပြုကြည့်သင်ပျော်လာလိမ့်မယ်ယုံလားတင်းစုယေရှုကိုကွတ်တိအသုံးပြုကြည့်သင်လေးဖခင်ကြောင့်တက်ရတာအယံပျော်မှာနော်ဖခင်ကြောင့်တောင်မစအသေးသင်ရောက်နေဖခင်ကြောင့်ရောက်နေပြီအဲ့ဒါသင်အသုံးမပြုဘဲနေကြည့်ပါလားဖခင်ကြောင့်တက်ရတာတဖြည်းဖြည်းသင်ပြင်းလာလိမ့်မယ်ဘာကြောင့်လဲတင်ပါစုယေရှုမှာတင်သွားမတော့တဲ့အကြောင်းဖြစ်တယ်။ဒါပေမဲ့တင်စုယေရှုတခုခုတော့ကြည့်တင်ရထားတဲ့စုယေရှုတခုဘုရားကျောင်းမှာပါဝင်ပြီးသုံးပြုကြည့်။အာဘုရားကျောင်းတက်ရမှာရဟန်းပြောတာ။ဘုရားကျောင်းမဆသေးဘူးလားမဆသေးဘူးလားပဲဖြစ်နေပြီလိမ့်မယ်။နော်။အလုပ်ကြည့်ပါ။အဲ့ဒါကြောင့်ဘုရားသခင်ကအဲ့ဒီစုယေရှုကိုပေးထားတယ်။အဲ့ဒီစုယေရှုသုံးပြုမယ်ဆိုရင်ဗာလေအသက်ကလွတ်ယုံမြတ်မှာကအထူးသဖြင့်အသက်နဲ့ပြည့်စုံပြီးဝမ်းမြောက်တဲ့အသက်တာပျော်ရွှင်တဲ့အသက်တာနဲ့နေဖို့ဘုရားသခင်အလိုရှိလို့ပေးထားတာဖြစ်တယ်။ယာကုပ်ခိုင်းတဲ့ငယ်ငါမှာတင်ရဲ့စုယေရှုကဘာလဲဆိုတော့တင်မသိဘူးဆိုရင်တင်ပါလို့လေဉာဏ်ပညာလိုရတဲ့ဒါမှဒီတမန်တော်တွေလည်းတူတူစုတောင်းခဲ့ကြတယ်လို့ကျွန်တော်တို့ဖခင်ကကျွန်တော်တို့ဘာပေးတယ်လဲဆိုတာသိဖို့အတွက်ဘာလို့ရမလဲဆိုတော့ဖခင်သခင်စီမှာတောင်းဖို့ဖြစ်တယ်เนาะပညာကိုတောင်းရမယ်ပညာကိုတောင်းတယ်ဆိုရင်ဖခင်သခင်ကကျွန်တော်တို့ဘာလို့တယ်လဲဘာဖြစ်နေလဲဆိုတော့ကျွန်တော်ပြောပြလိုက်မယ်ဆိုတော့ကျမ်းစာလေ့လာခြင်းเนาะကျမ်းစာလေ့လာခြင်းကျွန်တော်တို့ဝိညာဉ်စုစုယေရှုအမျိုးမျိုးရှိတယ်ကျွန်တော်တို့ကပေးလှူတဲ့နေရာမှာကျွန်တော်တို့ကဝိညာဉ်စုကျေးဇူးရှိရဆိုပါဆိုဒါဆိုကျွန်တော်တို့ကျမ်းစာဖတ်ဆရာလို့လားမလို့လားအဲ့ဒါကွဲတယ်နော်ကျွန်တော်နားလည်ဖို့လိုအပ်တယ်ကျွန်တော်ကရထားတဲ့စုကျေးဇူးကစာပေမဟုတ်ပါဘူးကျွန်တော်ကျမ်းစာဖတ်ဖို့မလို့မရှိဘူးကျွန်တော်တို့ဥမာကျွန်တော်မြန်မာနိုင်ငံမှာဆိုအ ਨੇ ဆုံးမူလတန်းကနေကျွန်တော်အ ਨੇ ဆုံးမူလတန်းတက်ရတယ်ကျောင်းမတက်မနေရအဲ့လိုပုံစံမျိုးရှိတယ်ဟုတ်တယ်နော်ဒါဘွဲရပြီးတော့ပညာတတ်ဖြစ်မယ်မဖြစ်မယ်ဆိုတာဒါတက္ကန္တအဲ့မဲ့စာကိုဖတ်တတ်ရမယ်ဆိုတဲ့အဆင့်တစ်ခုရှိတယ်အဲ့လိုပဲယုံကြည်သူဖြစ်လာပြီဆိုရင်ကျွန်တော်တို့ကျမ်းစာဖတ်ကိုဖတ်ရမှာဖြစ်တယ်
Ada ma payada kenya winy no geno popia lame, geno ma she de su jesuga bale, belo don't be yamele, payasa dogo belo do yamele, so the baby pupinale lama pet. At the chong, Yongji to aloha, payahos ya people of mohu, dame Yongji to aloha, jansa lila yama pet. Gondo lan yumu, can you yame, generoga winy no, don't be mamma ho bene winy noga, generoga don't be my pet. Mare not in naked, payahos ya miyamasa to roga winy no, don't be the little pioni tade. Mahobu, winy noga paya. Payaga general don't do that. General payao don't chani da mahobu. Aran no nale pulu at it. Philippines said though my jamuga they know the alu she's a chingalagon, chinchin se chingalagon, they know ten I see the narrow up in pupin or mudo, then do a ten I see the narrow up in pupin or mudo, tuga, but do relet, paya the can be the general pupin na paya, general payao pupin it amahobu. Aran now so mehno, so all general kana guma a deep pupin, two ye a ten or go di town po yan, so jesu will be the iron iswa. ခရစ်တော်ကြီးကိုမှတရားဆုံးဖြတ်ချက်ကိုမျှော်လင့်ထားပြီးမိမိရဲ့ခံစားချက်မှမဖြစ်ရချင်ဒါပြောချင်တာပါလေခန္ဓာကိုယ်မှတည်ပြုပေးခြင်းဆိုတဲ့အကြောင်းအရာရဲ့လေးပြောပါလေဆိုတော့တင်းမှာခန္ဓာကိုယ်ရှိတယ်ခန္ဓာကိုယ်ကျွန်တော်ကဘုရားကြောင့်အတင်းတော်ဆိုရင်ခန္ဓာကိုယ်လို့ပြောတယ်မဟုတ်လားဆိုတော့အတင်းတော်ထဲမှာဒီခန္ဓာကိုယ်ရဲ့အစိတ်အပိုင်းတစ်ခုကကျွန်တော်ဥပမာကျွန်တော်က prophet ဆူဂျေဇု ရထားတယ်ဆိုပါစို့ကျွန်တော်ရထားတဲ့ဆူ Jono Tobiro Talamon Dalolo, Mayabu. But you got the Pubiamale, Kana Guga di Pubiama. Bajaule, the Yataresu Jesuga, Betu to Lesoro, Ateno di Tompo, Paya Pitara Pit. Ateno Gumati Tome, Dino Pesini Reso in Genoga, Uma, Geno Janza, take Tony Reso, Baso, take Tony Biro, Mapina and Harry Pionia. Take Tony Biro, no? တရားဟောတာတိတ်ကောင်းနေပြီးတော့ကျွန်တော်တလမ်းမောင်းလို့ပြီးတော့ကျွန်တော်လုတ်ချင်တာပဲလို့ပြီးတော့အတင်းတော်နဲ့ညီညီမှုမရှိဘူးဆိုရင်ဒါကဒါကျွန်တော်ရဲ့ခံစားချက်နဲ့ကျွန်တော်သွားနေတာဖြစ်တယ်ခန္ဓာကိုယ်ရဲ့အတည်ပြုပေးခြင်းလို့အပ်တယ်ဆိုလိုတာကအတင်းတို့အတင်းသားတွေအားလုံးနဲ့ညီညီညွတ်ရှိဖို့လို့အပ်တဲ့အကြောင်းကိုကျွန်တော်တို့ဒီနေ့မှာထူးပြောချင်တာဖြစ်ပါတယ်ဆိုတော့ဒီနေ့သင်ခ